Quando motivo a campo per te, ti ci mancia bugigo, c'è di rubare, c'è bugigo di rubare. Hello, testing. Hello, my name is Lava. With the AMA, let me buy the name of Shidae. ကျင်းကြီးချင်းပူဆောင်ပြီးရဆင်းရှင်လုပ်ပါတယ်ဒီဘက်ကဘူးရွေးချယ်ပြီးမှလက်ရှိလာတဲ့ဒီကမိသားစုအားလုံးကိုလည်းเนาะဝမ်းမြောက်ဝမ်းသာစွာကျေးဇူးပါတယ်ဆိုမနေ့တည့်တော့ကျွန်တော်အကန့်လုံးကြီးမှာသွားပြီးလောက်အားပြီးတော့ဒီကလူတွေမတွေ့လိုက်ဘူးကျွန်တော်အချိန်လည်းမပါနဲ့ကျွန်တော်လည်းလွတ်လပ်ရရပြီးထွက်သွားတယ်ဒါပြည့်စုံဒီမှာမရှိဘူးလွတ်လပ်ရပါတယ်အဲ့ဒါကျွန်တော်ပြန်လာခဲ့တာ
ွေပြီးမှဒီနေ့အကြောင်းအောင်နဲ့ဆက်ပြီးမှဒီစင်ကြီးရအောင်လေနော်ဘုရားတို့ဘာလို့လဲဆက်ပြီးတော့နေရတဲ့ခေကိုရောကိုကျေးဇူးတင်တယ်ဒီအရာဒီနေရာဒီအချက်မှာကိုရောပြုမဲ့အမှုကိုကျွန်တော်တို့ညော်နေပါကိုရောထင်ရှားခြင်းကလည်းကျွန်တော်တို့အတွက်သက်တည်ခံစားခြင်းဖြစ်ပါတယ်ကျွန်တော်တို့အသွေးချင်းမှာကိုရောပြတ်နှက်ခြင်းရှိစေပါကိုရောပဲလွန်မှုခြင်းရှိစေပါကိုယ်ရဲ့တိဆောက်ခြင်းနဲ့ကျွန်တော်အသက်တာခြင်းမှာနေရာရစေပါကိုရောနဲ့လွဲချော်တဲ့အရာတွေကိုရောနဲ့ဆန့်ကျင်တဲ့ဖြစ်တဲ့အရာတွေကျွန်တော်အသက်တာထဲကနေကိုရောပယ်ရှားပေးပါကိုရောဖြစ်ချင်တာကိုရောလိုချင်တာကိုရောရချင်တာပဲဒီအရာမှာဖြစ်စေပါကိုရောရယူတော်မူပါနာမတော်ကိုဒီအရာမှာတည်စေပါကိုရောရဲ့နာမတော်အလိုတော်ဒီအရာမှာထင်ရှားပြည့်စုံခြင်းရှိပါစေလို့ဝန်ခံရက်ယေရှုနာမနဲ့သဘောတူလျက်ဆုတောင်းပါရခင်ဗျာအာမင်အိုကေကျွန်တော်ပရမောဆုံးနည်းနည်းချက်လိုက်ပါနော်ပရမောဆုံးနေ့မှာကျွန်တော်ပါအကြောင်းစအခြေပြုခဲ့တယ်လဲဆိုရင်ဖန်ဆင်းခြင်းကိုကျွန်တော်အနည်းငယ်စပြီးအခြေပြုခဲ့တယ်ဖန်ဆင်းခြင်းမှာလူဖြစ်ရခြင်းနဲ့လူကိုဖျားခင်ဖန်ဆင်းခဲ့တဲ့နော်ဏယာမနဲ့အသက်ရှင်ရမယ်ပုံတန်းကိုကျွန်တော်ဝေပြပေးခဲ့တယ်ကျွန်တော်လူကိုဖျားကဖန်ဆင်းတဲ့အခါမှာနှစ်ပိုင်းဖန်ဆင်းထားတယ်မြင်ရတဲ့အပိုင်းရှိတယ်၊မမြင်ရတဲ့အပိုင်းရှိတယ်။မမြင်ရတဲ့အပိုင်းကနာဝိညာဉ်ဖြစ်ပြီးမြင်ရတဲ့အပိုင်းကယုတ်ခန္ဓာဖြစ်တယ်။ယုတ်ခန္ဓာမှာယုတ်ခန္ဓာကမြေကြီးကလာတဲ့အတွက်မြေကြီးကပေးတဲ့အစာကိုယုတ်ခန္ဓာကစားသုံးဖို့လိုတယ်။ဝိညာဉ်ကကြတော့မြေကြီးကလာတဲ့အရာမဟုတ်ဘူး။ဝိညာဉ်ဆိုတာဖျားထင်းကလာတယ်။မာရုပုံတန်နဲ့တဏှိတဏ္ဍီလူကိုဖန်ဆင်းကြစို့လို့ဖရာခင်နှုတ်ွက်ခြင်းဟာလူကိုဖရာကဖရာအထင်းမှာဖန်ဆင်းခြင်းဖြစ်တယ်။အဲ့ဒီလူကိုကပောင်းကြံခင်းရင်တဲ့အငယ်ခုနှစ်ရက်ပြည့်အခါမှာမြေပုတ်ဖြစ်လူရဲ့ခန္ဓာကိုဖရာခင်ပုံသွင်းပြီးမှလူရဲ့နှာခေါင်းထဲသို့ဖရာခင်ဇီဝအသက်ကိုတဲ့ဘာလို့လဲလဲဆိုရင်မုတ်တွင်းလိုက်တဲ့အခါမှာတဲ့လူသည်တဲ့အသက်ရှင်သောတတဝါဆိုတာဖြစ်လာအဲ့ဒီအသက်ရှင်တဲ့တတဝါဆိုတာအသက်ကျရတာတော့လေရုပ်ရှိတယ်မြေမုတ်ကလာတယ်မြေမုတ်ကလာတယ်အပီးနံကိုစားတယ်နံရှိတယ်ဝိညာဉ်ဖြစ်တယ်မမြင်ရလူအစ်စ်ဖြစ်တယ်လူအစ်စ်ဆိုတာဝိညာဉ်ဖြစ်ပြီးမှဖျားနဲ့မျိုးတူတယ်လူအစ်စ်ဆိုတာမမြင်ရမြင်ရတဲ့အရာဒီလူအစ်စ်မဟုတ်ဘူးအတွင်းထဲမှာရှိနေတဲ့ဝိညာဉ်ကသာလေလူအစ်စ်ဖြစ်တယ်အဲ့ဒီလူအစ်စ်ဟာနာဝိညာဉ်ဖြစ်ပြီးမှဖျားနဲ့မျိုးတူတယ်ဖျားထဲကလာတယ်ဖျားကိုမိဝဲဆက်ဆံရမှာဖြစ်တယ်ဒါကြောင့်ဖျားကလူကိုအေဒီဥယျာဉ်မှာအသက်ပင်ကိုထားပေးခဲ့တယ်အသက်ပင်ဆိုတာဖျားရဲ့ဖြစ်ခြင်းဖျားရဲ့တဘာဝဖျားရဲ့အသက်ကိုအတီးထဲမှာဖျားခင်ထည့်ထားပြီးမှလူကိုဖျားပေးခြင်းဖြစ်တယ်ဆိုတော့ဖျားရဲ့အသက်ကိုအသက်ပင်ထဲမှာထည့်တယ်အဲ့ဒီအသက်ကိုဘာအသက်လို့ခေါ်တယ်လဲဆိုရင်ဖျားအသက်လို့ခေါ်တယ်ဖျားအသက်ဖျားဤအသက်လို့ကျွန်တော်ရေးပြမယ်เนาะစာစကားနဲ့ဆိုရင်တော့ဖျားဤအသက်
Asonaga luya nakhaung the ko phaya mout twin na ka jar lo jiwa atat. Ai jiwa atat ko nan shin sia apo lu i atat lo chu lo kho ja me. Chu lo nakhaung the mout twin na lu i atat atat pe ka ni jwe da ga phaya i atat. Lu i atat le thawara atat be phit de lo. Atat pe de ka ni lu ko phaya pe de atat ka le thawara atat be. Sagalon twa tu de a kha ma chano ro yong chi tu de ga yo phwe twa. Sagalon ro tu de da ba me so lo de ateit de lo tu ku. Lu ye na khong de ko a de ye na khong de ko phaya mout twin da ga phan sin khan atat. Yong chi paw ba atat le. Phan sin khan atat phit de. Thawara shin nai me thawara kaung yat de lu a phit shin nai me atat phit de. အခုအသက်ပေးရဲ့အသက်ထဲမှာဖျားထည့်ထားပေးတဲ့အသက်ကြဲတော့ကွာချတာကဖန်ဆင်းရှင်ဤအသက်ဖြစ်တယ်။တော့ဒီဟာလေးဒီကွာချမှုမျိုးကိုကျွန်တော်တို့နားလည်ဖို့လိုတယ်။ဆိုတော့ဒီထာဝရအသက်နှမျိုးကိုကျွန်တော်တို့ခွဲတဲ့အခါမှာရှေ့ကထာဝရဆိုတဲ့ဝေါ်ဟာရကိုကျွန်တော်တို့ခွဲခြားလိုက်ရင်နားလည်လွယ်သွားရော။ထာဝရမှာထာဝရနှမျိုးရှိတယ်။ထာဝရဘယ်နှမျိုးရှိ?နှမျိုး။ထာဝရနဲ့ဘယ်လိုထားလဲ?သူပါဆိုမလား။ဘုက္ကောတော့မှာကျွန်တော်အငြင်းတန်းဖတ်နေကြ။ဖျားကိုခေါ်ဝေါ်တဲ့နာမထဲမှာဘယ်လိုခေါ်သားတယ်လဲ?ထာဝရဖျား။နော်။ထာဝရဖျားလို့ခေါ်ရင်အဲ့ဒီဖျားရှိမှရေးထားတဲ့ထာဝရဆိုတာသူရဲ့ထာဝရလည်းဆိုရင်ဖျားရဲ့ထာဝရဖြစ်တယ်။ဖျားဆိုတာစัจ java လာမရှိခင်ကတည်းကရှိပြီးသား။အတိတ်ထာဝရကတည်းကရှိပြီးသား။အနာဂတ်ထာဝရလည်းရှိမြဲရှိစေရှိလက်တန့်ဖြစ်တယ်။ဖျားရခင်ရှိခဲ့သည်ဖျားရခင်ဖြစ်ခဲ့သည်ဖျားရခင်ရှိနေသည်ဖျားရခင်ဖြစ်နေသည်ဖျားရခင်ရှိအောင်သည်ဖျားရခင်ဆက်လက်ရှိလက်တန့်ပဲ။အဲ့ဒီဖျားရဲ့ရှိခြင်းဖြစ်ခြင်းဟာထာဝရဖြစ်တယ်။အဲ့ဒီထာဝရသည်ဖျားဤထာဝရလို့ခေါ်တယ်။ဖျားဤထာဝရလို့ပြောရင်ဒီကမောင်းလို့စဉ်းစားကြည့်အောင်အစရှိလားအစမရှိလား။ဖျားဤထာဝရဆိုတာအစမရှိဖျားဆိုတာအစမရှိဘူးဖျားကိုဘဒုကမှဖန်ဆင်းလိုက်လို့ဖျားကိုဘဒုကမွေးထုတ်လိုက်လို့ဖျားဆိုတာစပြီးဖြစ်ပြီးသားပဲဆိုတဲ့အရာမရှိဆိုတော့ဖျားအဲ့ဒီဖျားရှိမှရည်ထားတဲ့ထာဝရဖျားဆိုတဲ့ဒီထာဝရဆိုတဲ့ဝါဟာရဒီအစမရှိတဲ့ထာဝရဖြစ်တယ်ပြောကြည့်ပါဦးပါထာဝရအစမရှိတဲ့ထာဝရသူဟာအစမရှိတဲ့ထာဝရမှာကလေးကရှိပြီးသားဖြစ်တယ်လို့အဆုံးမရှိတဲ့ထာဝရမှာလည်းဆက်ရှိမှာဖြစ်တယ်။ဒါဆိုရင်အဆုံးရှိသလား?အဆုံးမရှိဘူး။ဒါဆိုရင်စဉ်းစားမယ်။ဖခင်ရဲ့ပညာအစရှိလားအစမရှိလား?အစမရှိ။ဖခင်ရဲ့ပညာဒီအဆုံးရှိသလား?မရှိ။အဆုံးမရှိ။ဖခင်ရဲ့အသက်ပေါ်အစမရှိ။အဆုံးမရှိ။ဖခင်ရဲ့ဉာဏ်တော်အစမရှိ။အဆုံးမရှိ။ဖခင်ရဲ့နိုင်ငံတော်အစမရှိ။အဆုံးမရှိ။ဖခင်ဤလို့ပြောတဲ့အရာအလုံးဟာအစမရှိဘူး။အဆုံးမရှိဘူး။ကြက်ကပြောဖခင်ရဲ့ဘုန်းလားအစလည်းမရှိဘူးအဆုံးလည်းမရှိဘူးအဲ့ဒါပါထာဝရလို့ခေါ်မလဲဖခင်ဤထာဝရလို့ခေါ်တယ်ဒါကြောင့်ထာဝရဖခင်လို့ကျွန်တော်တို့ခေါ်တဲ့နာမအแทမှပင်ရင်သူ့ရဲ့ထာဝရဖြစ်ခြင်းကိုကျွန်တော်တို့တွဲပြီးနားလည်ရမှာကအဲ့ဒီထာဝရဒီအစမရှိအဆုံးမရှိတော့ထာဝရဖြစ်တယ်နောက်တော့ဖခင်ရဲ့အသက်လို့ခေါ်တဲ့ထာဝရကိုကျွန်တော်တို့မတ်တဲ့အခါမှာဒီဟာလေးနဲ့တွဲပြီးမတ်ဖို့ကောင်းတယ်ဒါမှမိလွယ်တယ်ဒီဘက်ကထာဝရအသက်အာဒံရဲ့နှာခေါင်းထဲကိုမှုတ်တွင်းတဲ့ထာဝရအသက်ကိုကျွန်တော်တို့ကြည့်မယ်အဲ့ဒီထာဝရအသက်လည်းပဲလူရဲ့နှာခေါင်းထဲကိုထည့်တဲ့အခါလူဟာအသက်ရှင်သောတ ত্ত্ব ဝါဖြစ်တယ်အဲ့ဒီလူဟာတည်နိုင်သလားရှင်နိုင်သလားအဲ့ဒီလူဟာတည်တတ်သလားမတည်တတ်ဘူးလားအဲ့ဒီလူဟာထာဝရရှင်နိုင်တဲ့လူလားမကြခင်တည်မဲ့လူလားထာဝရရှင်မဲ့သူဆိုတဲ့အသေးပဲကအာဒံလည်းပဲဗာအသက်နဲ့ရှင်တယ်လေထာဝရအသက်နဲ့ပဲရှင်တာပဲအာဒံရဲ့ဝိညာဉ်လူရဲ့ဝိညာဉ်လည်းပဲထာဝရတည်တယ်လားထာဝရတည်တယ်ဆိုတော့ကျွန်တော်တို့လူဝိညာဉ်ဆိုတာထာဝရအရာဖြစ်တယ်မပြောက်ပြက်နိုင်တဲ့အရာဖြစ်တယ်ဝိညာဉ်ဆိုတာအဆုံးမရှိဆိုပါစို့ငရဲသွားရင်လည်းပဲအဆုံးမရှိဖခင်ရဲ့နိုင်ငံတော်ဝင်စားရရင်လည်းပဲထာဝရအဆုံးရှိပဲပြောချင်တာကဝိညာဉ်ရဲ့ဖြစ်ခြင်းသည်သင်္ခါရမဟုတ်ထာဝရဖြစ်တယ်
ဒါကြောင့်လူနဲ့ပတ်သက်ပြီးကျွန်တော်တို့သိရမယ့်နောက်ထပ်အရေးကြီးတဲ့ချက်ကပါလေလူဆိုတာထာဝရဖြစ်တယ်အာမင်မပြတ်နိုင်ဘူးကျွန်တော်တို့ရဲ့ရုပ်ခန္ဓာကဒါနော်အပြစ်ကြောင့်ညီမုတ်ကလာတဲ့အတွက်ညီမုတ်ကိုပြန်ရကောင်းပြန်ရမယ်ကျွန်တော်ရဲ့ဝိညာဉ်ကအဆုံးရှိဘူးနော်ယေရှုကိုမယုံကြည်လို့ငရေသွားရမယ်ဆိုရင်လည်းပဲကျွန်တော်ရဲ့ဝိညာဉ်ဒီထာဝရငရေမှာအဆုံးမရှိသွားမှာဖြစ်တယ်လို့ယေရှုခရစ်ရဲ့ကျေးဇူးတော်နဲ့ယေရှုခရစ်ရဲ့ကယ်တင်ခြင်းကိုလက်ခံယုံကြည်ရင်တော့ကျွန်တော်ရဲ့ဝိညာဉ်ဟာဖခင်ရဲ့နိုင်ငံတော်ထဲမှာထာဝရဝင်စားပြီးထာဝရတည်ရှိသွားမှာဖြစ်တယ်။ဆိုတာကတော့ဘယ်ဘက်တော့ထာဝရပဲ။ဆိုတာကလူရဲ့ဝိညာဉ်မှာရောထာဝရရှိလား။ရှိတယ်။အဲ့ဒီထာဝရကအစရှိသလား။လူရဲ့ဝိညာဉ်ထာဝရဒီအစရှိသလား။အစရှိတယ်။ဖခင်သူ့ကိုဖန်ဆင်းတဲ့နေ့မှာစတင်တယ်မဟုတ်ဘူးလား။လူကိုဖန်ဆင်းတဲ့နေ့မှာသူကဖြစ်လာဖြစ်လာတယ်ဆိုတော့အစရှိတယ်ဒါပေမဲ့အဆုံးရှိတော့ထာဝရတည်တာဖြစ်တော့ကြောင့်အဆုံးမရှိတော့ဘူးလို့နားလည်ရတယ်ဒါဆိုရင်ဒီထာဝရနဲ့ဒီထာဝရဟာဝေါ်ဟာရတူပေမဲ့အတိတ်ပဲကွာတယ်အတိတ်ကမတူဘူးနော်ဖခင်ဤထာဝရဆိုတာအစမရှိအဆုံးမရှိလူဤထာဝရဆိုတာအစရှိတယ်အဆုံးမရှိဒါကြောင့်ထာဝရအသက်2မျိုးဆိုတဲ့ဟာလည်းပဲထုံးလေးကောင်းမဲ့ဖခင်အသက်ဆိုတာအစမရှိအဆုံးမရှိတဲ့အသက်ဖန်ဆင်းရှင်ရဲ့အသက်ဖန်ဆင်းခံမဟုတ်လူဤအသက်ကြတော့အစရှိတယ်အဆုံးမရှိဘူးသူဟာဖန်ဆင်းခံရတော့အသက်ဖြစ်တယ်တို့ရသည်နှစ်ခုစလုံးကိုတမန်ကျမ်းစာကဘယ်လိုပဲခေါ်လဲဆိုရင်ထာဝရအသက်လို့ပဲခေါ်တယ်ဒါတိတ်ရောငါစက်တစ်စနစ်ဓမ္မတိကာလမှာတမန်တော်တွေကတုံတင်တဲ့အခါမှာဒီလိုပြောပါတယ်ဉာဏ်လိုက်ဆိုစီခြင်းနဲ့ဖရာခင်ဒီမာရုအာထာဝရအသက်ကိုပေးတော်မူ၍ထိုအသက်သည်တားတော်၌ပါ၏ထိုအသက်သည်တားတော်၌ပါ၏အဲ့တော့ဖရာခင်ကျွန်တော်တို့ကိုပါပေးတဲ့လေထာဝရအသက်ပေးတယ်သူတက်ကဘယ်မှာပါတားတော်နိုင်ပါအဲ့ဒီတားတော်နိုင်ပါတယ်ဆိုတာဒီကာလအတွက်ပြောတာဖြစ်တယ်ဆိုတော့အာဒံရဲ့နေ့ရဲ့ကာလအတွက်ဆိုရင်တော့အဲ့ဒီနှုတ်ကပတ်တော်ဟာဒီလိုဖြစ်နေတယ်ပြန်လိုက်ဆိုရအောင်ဖခင်တစ်ခင်ဒီအာဒံအားထာဝရအသက်ကိုပေးတော်မူ၏ထိုအသက်သည်အသက်ပင်၌ရှိ၏ထိုအသက်သည်အသက်ပင်၌ရှိ၏အသက်ပင်ကိုစားသောအာဒံသည်အသက်ပင်ကိုစားသောအာဒံဖျားအသက်ကိုရ၏ဖျားအသက်ပင်ကိုမစားသောအာဒံသည်အသက်ပင်ကိုစားသောဖျားအသက်ကိုမရဖျားအသက်ကိုသူအသက်သည်အသက်ပင်၌ရှိအာမင်ဒါကတစ်ယောဟန်17စနစ်မှာကျွန်တော်တို့အတွက်ပြောထားတဲ့စကားကိုအာဒံရဲ့ version နဲ့ကျွန်တော်တို့ဖတ်တာဖြစ်တယ်အာဒံရဲ့ version အခုကျွန်တော်တို့အတွက်ကြတော့ဖခင်တခင်ဟာတဲ့ကျွန်တော်တို့ကိုထာဝရအသက်ပေးတယ်ထိုအသက်တည်းတားတော်နိုင်ပါ၏အာမင်ထိုအသက်တည်းဘယ်သူနိုင်ပါတားတော်နိုင်ပါအာဒံအသက်ဆိုရင်တော့ထိုအသက်တည်းအသက်ပင်နိုင်ရှိအသက်ပင်ထဲမှာရှိတဲ့အသက်တည်းယနေ့တင်တဲ့ကျွန်တော်တို့အတွက်ကြတော့ဘယ်သူနိုင်ရှိတားတော်နိုင်ရှိဒါကြောင့်ကျွန်တော်တချင်းဆိုကြတယ်ယေရှုကိုစားပါယေရှုကိုစားပါဒါဆိုရင်စားလို့ရလားရတယ်စားလို့ရတယ်ယေရှုကိုစားရင်ယေရှုထဲမှာဘာအသက်ရှိလဲဆိုရင်ဖခင်အသက်ရှိတယ်တိကျလေးပြောအောင်ဘာအသက်ဖခင်အသက်နည်းနည်းတိကျပြောချင်တော့ဖခင်ဤထာဝရအသက်လို့ပြောရင်ဘူးပြီးဆုံးနေတာပေါ့နော်တော့ထာဝရအသက်လို့ပဲပြောရင်နှမျိုးဖြစ်နေတဲ့အခါမှာကျွန်တော်ရောထွေးเสียရှိတယ်ဒါကြောင့်တားတော်ကိုရတော်သူဒီအသက်ကိုရ၏ဖျားရခင်ဒီတားတော်ကိုမရတော်သူမူကအသက်ကိုမရဆိုတာဟာဖျားရဲ့အသက်ကိုမရခြင်းဖြစ်တယ်။ဆိုတော့ဒီနေ့ဒီနှစ်ခုဟာကမ္ဘာဥက္ကဋ္ဌကဖျားရခင်ခွဲခွဲခြားခြားလူအတွက်ပေးပြီးသား။မုတ်တွင်ပေးတဲ့အသက်ရှိတဲ့အသက်ပင်ကနေကျွေးဝေးတဲ့အသက်ရှိတယ်။ဆိုတော့ဒီနေ့မှာခေါ်တဲ့အသက်ရှင်သောတတ္တဝါဆိုတာဘာအသက်နဲ့ပဲရှင်သေးတယ်လဲ။လူဤအသက်နဲ့ပဲရှင်သေးတယ်။ဖန်ဆင်းခံအသက်နဲ့ပဲရှင်သေးတယ်။ဖခင်ရဲ့စိတ်ကူးထဲမှာဖခင်ရဲ့နှလုံးသားထဲမှာဖခင်ရဲ့အကြံအစီထဲမှာဖခင်စိတ်ကူးရည်ရွယ်ကြံစီထားတဲ့အရာရှိသေးတယ်
အဲ့ဒါဟာလူကိုဘာနဲ့ပြည့်စုံတဲ့တတ္တဝါဖြစ်စေခြင်းလဲဆိုရင်အတ္တနဲ့ပြည့်စုံသောတတ္တဝါဖြစ်စေခြင်းဘာတတ္တဝါလဲပြောကြည့်ရအောင်ကဘာဥမာတော့ဒီဝါဟာတော့ကျွန်တော်တို့မတွေ့ရပါဘူးဟုတ်ပါတယ်အာဒံရဲ့ခေတ်ကာလမှာတော့အတ္တနဲ့ပြည့်စုံသောတတ္တဝါဆိုတဲ့ဝါဟာတော့ကျွန်တော်မတွေ့ရဘူးယောဟန်အခန်းကြီး30အငယ်30ဆရာဘယ်ဒီမှာကျွန်တော်တို့ဝင်ရပြီးခဲ့နာမူကားတဲ့တိုးတို့သည်တဲ့အတန်လွတ်ယုံများမကအထူးဖြင့်အတန်နဲ့ပြည့်စုံစေခြင်းကနာလာတယ်။နာလာတာဟာနေလို့ကိုအတန်နဲ့ပြည့်စုံစေခြင်းကနာလာတာဖြစ်တယ်။ဆိုတော့ယေရှုကျွန်တော်တို့ကိုပြန်လာရွေးနှုတ်ခြင်းတင်တာကျွန်တော်တို့ကိုတည်ခြင်းလက်ကနေရွေးနှုတ်တာအပြစ်ကနေရွေးနှုတ်ခြင်းပြီးကျွန်တော်တို့အတန်လွတ်ဖို့ပဲကယ်တင်ခြင်းရဖို့ပဲငရဲကလွတ်ဖို့ပဲတာမကဘူးတဲ့။ဘာနဲ့ပြည့်စုံဖို့တဲ့လဲ။အတ္တနဲ့ပြည့်စုံဖို့။အတ္တနဲ့ပြည့်စုံတော့တတ္တဝအတ္တနဲ့ပြည့်စုံတော့လူပြန်ဖြစ်လာဖို့အတွက်အဓိကဖြစ်တယ်။အဓိကရည်ရွယ်ချက်ဖြစ်တယ်။ဒါဆိုရင်ဒီမေခွန်းလို့ပြန်မေးခြင်းနဲ့ယေရှုလောကကိုလာတာအတ္တလွတ်ဖို့အဓိကလားအတ္တနဲ့ပြည့်စုံဖို့အဓိကလား။အတ္တနဲ့ပြည့်စုံဖို့။အတ္တနဲ့ပြည့်စုံဖို့ကအဓိကအထူးလို့ရေးတယ်နော်။အထူးသဖြင့်တဲ့အသက်နဲ့ပြည့်စုံစေခြင်းကနာလာတယ်။ဒါဆိုရင်ဒီအစီအစဉ်ဟာရွေးနှုတ်ခြင်းကြမှာလက်ဝါးကားတိုင်းပေါ်မှာယေရှုအဖို့ခပေးပြီးလာရွေးနှုတ်တည်ပြီးမှဖြစ်စေခြင်းရဲ့ရည်ရွယ်ချက်လားကနဦးကလေးကလူကိုဖခင်ရဲ့အသက်နဲ့ပြည့်စုံစေဖို့ဖခင်တစ်ခင်ရည်ရွယ်ထားပြီးသားလားကနဦးကလေးကဖခင်တစ်ခင်ကြည့်ရတာပြီလားဖရာခင်စိတ်ကူးတာပြီလားဖရာကြံ့စီတာပြီလားဖြစ်တယ်။ဒါကြောင့်ဟိုနေ့ကလည်းကျွန်တော်ပြောခဲ့ပြီးပြီအာဒံဟာဖန်ဆင်းခံခြင်းမှာတော့သူဟာအမြင့်ဆုံးဖြစ်တယ်။အလွန်ကောင်းတယ်။အလွန်ကောင်းတယ်။ဒါပေမဲ့အကောင်းဆုံးမဟုတ်သေးဘူး။အကောင်းဆုံးဆိုတဲ့ဒီဇိုင်းအကောင်းဆုံးဆိုတဲ့ဖရာရဲ့ဆန္ဒအကောင်းဆုံးဆိုတဲ့ဖရာရဲ့ရည်ရွယ်ချက်ဒီလူကိုဖရာရဲ့အသက်နဲ့ကျွေးဝါပြီးဖခင်ရဲ့အတန်နဲ့ပြည့်စုံနေဖို့ဖခင်အလိုရှိတာဖြစ်တယ်။အာမင်။ကျွန်တော်ဖခင်အသက်ရှိတာနဲ့မရှိတာပါကွာတဲ့။အာရန်အတွက်လည်းလေးစဉ်းစားရအောင်နော်။အာရန်အတွက်ဖခင်အသက်ရှိတာနဲ့မရှိတာပါကွာခြားစရာရှိတယ်။ဒီမှာဒီဇီဝအသက်နဲ့ရှင်ရတဲ့သူဟာမအိုနိုင်ဘူးပဲ။မပြားနိုင်ဘူးပဲ။အားနေခြင်းမရှိဘူးပဲ။ယောဂမေလနိုင်ဘူးပဲ။ရေမငတ်နိုင်ဘူးပဲ။သာဝရရှင်နိုင်ပြီးသားပဲ။ဖခင်အသက်ကိုလိုအပ်လို့လားလိုရောလိုသေးရဲ့လားစဉ်းစားစရာရှိရဲ့ဒီအသက်နဲ့ရှင်ရင်လည်းထာဝရပါပဲဘာကြောင့်ဒီဘက်ကထာဝရအသက်ကိုထပ်ပြီးရသေးတယ်လဲဒါလို့ကျွန်တော်လည်းစဉ်းစားမယ်ဆိုတော့ဒီတန်ရှင်တဲ့သူကောင်းမြတ်တဲ့သူအာဒံဟာနေ့ရက်တိုင်းအေဒင်ဥယျာဉ်မှာဖခင်ကိုစိုက်ပြီးတဲ့ဥယျာဉ်မှာနေရတဲ့အဲ့ဒီဥယျာဉ်ထဲကိုဖခင်ကအာဒံရှိရတို့လားစဉ်းစားမယ်နော်အာရန်ကဖျားစီကိုသွားသလားဖျားကအာရန်စီကိုလာသလားအာရန်ခြေတုံးကဖျားကအာရန်စီကိုလာတယ်နော်ဒါဆိုရင်ဒီနေ့အသင်းတော်ထဲမှာကျွန်တော်တုံးတဲ့အတုံးလုံးနဲ့ပြောကြည့်မယ်အာရန်ကဖျားမျက်မှောက်ကိုသုံးဝင်လာလားဖျားကအာရန်ရဲ့မျက်မှောက်ကိုသုံးဝင်လာတာလားဖျားကအာရန်ရှိတဲ့မျက်မှောက်ကိုသုံးဝင်လာတာကဲအဲ့ဒီမှာသက်ဆိုရင်စဉ်းစားမယ်အာဒံဒီဖခင်မျက်မှောက်ကိုခံစားရလားအာဒံဒီဖခင်မျက်မှောက်ခံစားရလားခံစားရတယ်ခဏတစ်ဖြုတ်လားနေ့တိုင်းလားတစ်ပတ်တစ်ခါလားနေ့တိုင်းလားတစ်ပတ်မှာတနင်္ဂနွေခံစားရလားအမြဲခံစားရလားကြည့်နော်ကျွန်တော်တို့ကဖခင်မျက်မှောက်တော်လို့ပြောစံပြီးကြမှာသုံးဝင်တာခရစ်စတန်ဝါရှစ်အချိန်ကြမှာသုံးဝင်တာဟုတ်လားအာဒံကဘလို့ခံစားရတာလဲနေ့တိုင်းတော့ဝင်စရာမလိုဘူးနေ့တိုင်းခံစားသူကမျက်မှောက်တော်ကိုရှာတော့မဟုတ်ဘူးခင်ဗျားကသူရှိတဲ့နေရာကိုတိတိကျကျလာတာဆိုတာကအာဒံခံစားရတဲ့မျက်မှောက်တော်ကအငွေ့အသက်မဟုတ်ဘူးအကောက်အထည်ဖြစ်တယ်ဟုတ်လားအခုဒီမှာလူတယောက်မသိရနေအဲ့ဒီလူဟာသူ့ရဲ့မျက်မှောက်ဒီမှာရှိနေလို့မျိုးရဲ့ခင်ဗျားကသာဒီနေရာမှာမသိရရင်ခင်ဗျားရဲ့မျက်မှောက်ကဒီနေရာမှာရှိနေမှာဖြစ်တယ်ဆိုတော့အဲ့ဒီလိုမျက်မှောက်ဆိုတဲ့ဖခင်ရှိခြင်းရဲ့အနစ်တာရကိုအာဒံကအငွေ့အသက်နဲ့ခံစားပြီးပျော်နေရတာမဟုတ်ဘူးအရှင်လက်လက်ဖခင်ကိုတွေးပြီးဖက်လို့ရတယ်လက်ဆွဲလို့ရတယ်နမ်းလို့ရတယ်အကောက်အထည်ဖြစ်တယ်အာမင်
ဒါဆိုရင်အာရခံစားရတဲ့မောဟလေးလံလားကြီးမြတ်လားကြီးမြတ်တယ်စင်မှန်လားစင်မှန်တယ်ခရားစစ်စစ်ကိုသူကလူတယောက်ကိုတွေ့တယ်လို့မျိုးတွေ့ရတဲ့ခရားမျက်မှောက်ကိုတင်းထန်စွာခံစားရတာဖြစ်တယ်နေ့တိုင်းပဲဒီနေ့ကျွန်တော်ကတခါမှတလိခရားရှိတယ်ဆိုတာကိုခံစားရနော်ခရားတုတ်တိတယ်ဆိုတာတစ်ချိန်မှတခါတလိခံစားရဟောလားအဲ့ဒီအာဒံဟာဖခင်မျက်မှောက်မှာနေ့တိုင်းနေရက်နဲ့ကြဆင်းသွားသလားကြဆင်းခဲ့သလားကြဆင်းသွားလူကောင်းတော့အာနေခြင်းမရှိဘူးနော်လူကောင်းဒါပေမဲ့စာဒံလာပြီးတွေးဆောင်တဲ့အခါမှာသူကြဆင်းသွားဖခင်မျက်မှောက်ထဲမှာနေလားနေတယ်ကြဆင်းနိုင်သလားအာမင်ဒီနေ့ကျွန်တော်တပတ်တခါတော့မျက်မှောက်တော်သုံးနေတယ်။တခါမှတလေတတရက်မှတနာရီတော့ဖခင်မျက်မှောက်တော်မှာကျွန်တော်တို့ပျော်မွေ့ကြရတယ်ဆိုရင်အာဒံဖြစ်တော်ကျွန်တော်တို့ပူပြီးကြဆင်းနိုင်တာပေါ့။အာဒံကနေ့တိုင်းအကောင်အထည်နဲ့ခံစားရတာတော့ကြဆင်းသက်သေးတယ်ဆိုရင်ဘာလားမျက်မှောက်တော်ဆိုတာဘာမှမသိဖခင်ကိုအနာမှာရှိတယ်ဆိုတာဘာမှမသိတဲ့ကျွန်တော်တို့ဟာပူပြီးမှတော့ကြဆင်းသက်ကြဆင်းလွေဒီရေဆိုတော့ကျွန်တော်တို့ညချီလို့ရတော့ဒီကစဉ်းစားမယ်အာဒံဟာဖခင်အတန်ကိုနေတိုင်းကြားရအာဒံဒီဖခင်အတန်ကိုကြားရခြင်းဟာစံစာကနေကြားလာလားဓာတ်ရိုက်ကြားလားဘောရောဖက်ကလာပြောတာလားကိုယ်တိုင်ကြားလားတရားဟောဆရာကဝိညာဉ်လို့ဖခင်အတန်ကိုကြားလားဖခင်နှုတ်ကနေဖခင်စကားကိုယ်တိုင်ပြောလို့ကြားလားဖခင်နှုတ်ကနေဖခင်ကိုယ်တိုင်ပြောတဲ့ဟာကိုသူကိုယ်တိုင်နားနဲ့ဆက်ဆက်ကြားကျွန်တော်တို့အခုခေတ်လိုမျိုးစာကနေတစ်စိဖျားစကားကိုဖတ်ရှုပြီးမှကြားရတာဟာမျိုးမဟုတ်ဘူးပရောဖက်ကနေတစ်စိအာရဏလေးကိုဖျားကဒါပြောလိုက်တယ်ဒါပြောလိုက်တယ်ဒါလုပ်ဒါလုပ်လာတုံတင်တာမျိုးလည်းမဟုတ်ဘူးဖျားကိုယ်တိုင်ကအာရဏစာပြပြီလားအဲအဲ့လိုအတန်မျိုးကိုကိုယ်တိုင်ကြားရတာခဏတပြုတ်လားနေ့တိုင်းကြားရတာလားဒါဆိုရင်မျက်မှောက်တော်မှာအာဒံအမြဲတမ်းရှိပါတယ်နေ့တိုင်းရှိပါတယ်အတန်တော်ကိုလည်းနေ့တိုင်းကြားတယ်ဖခင်အတန်ကိုတစ်စိတ်ခံကြားလာမဟုတ်ဘူးဓာတ်ရိုက်ကြားတယ်ကိုယ်တိုင်ကြားတယ်ဘာသာပြန်စရာတော့မလိုတဲ့အနေထားနဲ့ကြားရတာအလင်းရှိလားရှိတာပေါ့ဖွင့်ပြချက်ရှိလားရှိတာပေါ့ဖွင့်ပြချက်ရှိလျက်နဲ့အတန်တော်ကြားလျက်နဲ့မျက်မှောက်တော်မှာရှိလျက်နဲ့အာဒံဒီကြဆင်းသွားခဲ့တယ်မဟုတ်ဘူးလားဒါဆိုရင်ကျွန်တော်တို့အသက်တာကိုစဉ်းစားเสียရရှိတယ်ကျွန်တော်တို့ကဖခင်အတန်ဆိုတော့ဘာမှမသိဟုတ်လားကျန်တာဖိုင်နေဖိုင်နေအိတ်ကျော်သွားရောဟုတ်လားဖခင်အတန်ကိုကြားတတ်ဖို့နေနေတာရှင်းပြရင်တော့ကျွန်တော်တို့ကကဘာပတ်နေတာဆိုတော့အဲ့ဒါလို့အသက်တာမျိုးနဲ့စာဒံနဲ့ကျွန်တော်တို့ရင်ဆိုင်ရမယ်ဆိုရင်ကျွန်တော်တို့ဟာအာဒံထက်ဆယ်ခါပြန်ကြဆင်းဖို့ပဲရှိတယ်အဲ့လိုပြောလို့တလွဲခုံအာယူပြီးမှအာရဏောကြဆင်းနေတာပဲငါတို့ကြဆင်းတာပါဖြစ်လေအဲ့လိုစဉ်းစားဖို့မဟုတ်ဘူးနော်ဟုတ်လားအာရဏောဖခင်အတန်ကိုကြားပြီးမားသေးတာပဲငါတို့မားတာဘာမှမဖြစ်ဘူးအဲ့လိုခုံအာယူဖို့မဟုတ်ဆိုလိုတာကအာဒံဟာလူရဲ့အသက်နဲ့ပဲလူရဲ့တဘာဝနဲ့ပဲလူရဲ့ဖြစ်ခြင်းနဲ့ပဲရှင်ရင်ကောင်းလားဆိုတော့ကောင်းပေမဲ့စာဒံရဲ့စုံစမ်းခြင်းနောက်ရှက်ခြင်းကိုမကျော်လွန်နိုင်အာမင်စာဒံရဲ့သွေးဆောင်ခြင်းကိုမကျော်လွန်နိုင်ဘူးလူကလူအသက်နဲ့ရှင်ရင်ကောင်းပေမဲ့လူကောင်းဖြစ်ပေမဲ့လက်ဆိုးရဲ့တိုက်ခိုက်မှုနဲ့စာမျိုးပွဲကိုသူမကျော်လွန်နိုင်ဘူးသူအောင်မအောင်မြင်နိုင်ဘူးဒါကြောင့်ဖခင်ကဖခင်ရဲ့အသက်ကိုအာဒံအတွက်ပေးခြင်းဖြစ်တယ်ဖခင်အသက်ထဲမှာဖခင်ရဲ့ဖြောင့်မတ်ခြင်းရှိတယ်အာဒံထဲကိုမှုတ်တွင်းတဲ့အသက်မှာအာဒံရဲ့ဖြောင့်မတ်ခြင်းလည်းရှိတယ်ဖခင်အသက်ထဲမှာဖခင်ရဲ့တန်ရှင်ခြင်းရှိတယ်အာဒံထဲမှာတော့အာဒံရဲ့တန်ရှင်ခြင်းရှိတယ်။ဖခင်ထဲမှာဖခင်ရဲ့နော်ကောင်းမြတ်ခြင်းရှိတယ်။အာဒံထဲမှာတော့အာဒံရဲ့ကောင်းခြင်းပဲရှိတယ်။အာဒံရဲ့ကောင်းခြင်းနဲ့ပဲအာဒံအသက်ရှင်ရင်အာဒံကျဆင်းနိုင်တယ်။အာဒံရဲ့အသက်နဲ့ပဲအာဒံရှင်ရင်အာဒံကျဆင်းအောင်မယ်။အာဒံရဲ့တန်ရှင်ခြင်းနဲ့ပဲအာဒံဆက်ရှင်ရင်တော့အာဒံကျဆင်းနိုင်သေးတယ်ဆိုတာဖခင်တိလို့နတ်ဆိုးလာမယ်ဆိုတာဖခင်တိလို့နတ်ဆိုးကိုရင်ဆိုင်ရတဲ့အခါအောင်မြင်ကျော်လွားသွားလာဖို့အတွက်ဖခင်ဟာသူ့ရဲ့အသက်ကိုကြိုတင်ထောက်ပံ့ထားခြင်းဖြစ်တယ်အာမင်အာဒံရင်ဆိုင်ရမယ့်ဆောင်းဝေးပွဲအတွက်အ
အာရံဖြေဆိုရမယ်စုံစမ်းခြင်းတွေဖရာရဲ့အသက်ဟာအောင်မြင်ကျော်လွားဖို့အတွက်အဖြေအနေနဲ့ဖရာတည်ကြိုပေးပြီးသားဖြစ်တယ်။ဒါကြောင့်ဒီနေရာမှာနားလည်စေချင်တယ်ဖရာအသက်ဆိုတာဖရာရဲ့အနစ်တာရဖြစ်တယ်။ဖရာရဲ့အနစ်တာရဖရာရဲ့တန်ရှင်လားတန်ရှင်တယ်။ဖရာရဲ့ဘာကြောင့်တန်ရှင်တယ်လဲ။ဖရာဟာမနေ့လုံးကလည်းတန်ရှင်တယ်ဒီနေ့လည်းတန်ရှင်တယ်နောက်ကာလကဘာအဆက်ဆက်လည်းတန်ရှင်တယ်အဲ့ဒါဘုသူရဲ့အရေးချင်းလဲဖရာရဲ့အရေးချင်းဖရာဟာတန်ရှင်အောင်နေ့လည်းရေချိုးတာလားမဟုတ်ဘူးဖရာဟာတန်ရှင်နိုင်စွမ်းဘာကြောင့်ရှိတယ်လဲကျွန်တော်စဉ်းစားကြည့်ဖရာဘာကြောင့်အမြဲတမ်းတန်ရှင်နိုင်ရတယ်ညစ်ညူတဲ့လောကထဲလာရင်လည်းဖရာဟာမညစ်ညူတော့ဘူးအမြဲတမ်းတန်ရှင်ကျွန်တော်အဲ့ဒီဖရာရဲ့တန်ရှင်ခြင်းဟာဘာကြောင့်တန်ရှင်တယ်လဲဆိုတော့ကျွန်တော်စဉ်းစားသက်ရင်နားလည်ရင်ကိုယ်ကိုယ်နဲ့ဖရားဘုလို့တန်ရှင်းစီနေတယ်လေဆိုတော့ပြီးလာမယ်ဆိုတော့ဖရားတန်ရှင်းတယ်တန်ရှင်းခဲ့တယ်တန်ရှင်းအောင်အမြဲတမ်းတန်ရှင်းတယ်အဲ့ဒီတန်ရှင်းခြင်းဒီဖရားအသက်ကလာတဲ့တန်ရှင်းခြင်းဖြစ်တယ်ဖရားရဲ့အသက်ဆိုတာလုံးဝညစ်ညူးခြင်းတည်းမှာမပျော်မွေ့တဲ့အသက်ဖြစ်တယ်ဖရားရဲ့အသက်ဆိုတာတန်ရှင်းခြင်းနဲ့တန်ရှင်းနိုင်တဲ့တန်ရှင်းခြင်းကိုဖြစ်စေတယ်အာမင်ကျက်တော့တွင်ရဲ့ကျက်ကဘာကြောင့်တုန်နိုင်ရတယ်လဲကျက်ကဘာကြောင့်တုန်နိုင်ရတယ်လဲကျက်ထင်ကျက်ရဲ့အသက်ထဲမှာတုန်နိုင်တဲ့တုန်တက်တဲ့တဘာဝရှိရဲ့ကျက်ရဲ့အသက်ထဲမှာဘုရားခင်ဖန်ဆင်းထားတော့ကတုန်တက်တဲ့တဘာဝတုန်နိုင်တဲ့အရင်ချင်းရှိပြီးသားအချိန်မနက်အမနက်7နာရီဆိုပြီးတော့တုန်ပြီးသားမနက်4နာရီဆိုရင်တုန်ပြီးသားနေ့နေ့ညတူသူခွဲတက်စရာမလိုဘူး၊နိုင်ကြည့်စရာလည်းမလိုဘူး၊အချိန်စရာလည်းဆွဲစရာမလိုဘူး။လေးနိုင်ရင်တွောရင်အော်အေးအိုးလို့သူတွန်လာ။အဲ့ဒီတွန်နိုင်တဲ့အကြီးအသေး၊တွန်နိုင်တဲ့တဘာဝ၊တွန်နိုင်တဲ့တွန်ကျင်တဲ့စေတနာစိတ်တွေကနေဖြစ်လာလဲဆိုရင်ကြက်ရဲ့အသက်ကနေဖြစ်လာတာဖြစ်တယ်။ခွေးကဟောင်းတဲ့ဒါလည်းခွေးရဲ့အသက်ထဲမှာရှိတဲ့သူ့ရဲ့အနစ်တာရလို့ခေါ်တယ်။သူရဲ့အလေးအလာလို့လည်းခေါ်လို့ရခေါ်လို့ရတယ်သူရဲ့ဇတ်တဘာဝလို့လည်းခေါ်တယ်ဆိုရကဥပမာပြောတာဖြစ်တယ်ဖခင်ရဲ့ဖြစ်ခြင်းဆိုတာလည်းသုံးပြီးကောင်းမယ်ဖခင်ဒီတန်ရှင်းဒီဖခင်ဒီချစ်ဒီဖခင်ဒီကောင်းရက်ဒီဖခင်ဒီဖြောင့်မတ်ဒီဖခင်ဒီဟုတ်မှန်ဒီဖခင်ဒီတစ္ဆာရှိဒီဖခင်ဒီဂိယုဏရှိဒီအဲ့ဒီဖခင်ရဲ့အကြီးအသေးတွေအားလုံးဟာဘယ်ကနေဖြစ်လာတာလဲဘာကြောင့်ဖြစ်လာတယ်လဲဆိုရင်ဖခင်ရဲ့အသက်ကြောင့်ဖြစ်တယ်ဖရားရဲ့အသက်ကဖြောင့်မတ်ခြင်းကိုဖြစ်စေတယ်ဖရားရဲ့အသက်ကဖရားကိုတန်ရှင်းစေတယ်ဖရားရဲ့အသက်ကဖရားကိုစုံလင်စေတယ်ဂိယုဏဖြစ်စေတယ်အဲ့ဒီဓာတ်ဘာဝကဖရားအแทမှာရှင်တန်နေတဲ့အတွက်လူကိုတွေ့ရင်တနာဟုတ်လားတနာတက်ထက်တဲ့သူကိုတွေ့ရင်တနာတယ်ချစ်ချင်းခံယူခြင်းနဲ့လူကိုတွေ့ရင်မချစ်ပဲနဲ့မနေနိုင်ဘူးအဲ့ဒါဖရားရဲ့ဖြစ်ခြင်းဖြစ်တယ်အဲ့ဒီဖြစ်ခြင်းကဖရားရဲ့အသက်ကနေလာခြင်းဖြစ်တယ်အခုအာရံကိုဖရားကဖရားရဲ့အသက်ကိုပေးခြင်းဆိုတဲ့အရာဒီအာရံမှာငိုရှိပြီးသားတန်ရှင်ခြင်းရှိပါတယ်ဒါပေမဲ့အဲ့ဒီတန်ရှင်ခြင်းနဲ့မရှင်ပဲဖရားရဲ့တန်ရှင်ခြင်းနဲ့ရှင်စေချင်တာအာမင်အဲ့ဒီအသေးပဲနော်အာရံမှာလည်းကောင်းခြင်းရှိလားရှိပါတယ်ဒါပေမဲ့အဲ့ဒီအာရံရဲ့ကောင်းခြင်းကိုမတုံးပဲဖရားရဲ့ကောင်းခြင်းနဲ့ရှင်ဖို့ဖရားစီရတာဖြစ်တယ်ဖရားရဲ့ကောင်းခြင်းနဲ့ရှင်ရဲ့အာဒံဟာစုံစမ်းခြင်းကိုပေါ့မယ်။ဖရားရဲ့တန်ရှင်ခြင်းနဲ့အသက်ရှင်ရဲ့အာဒံဟာစာမှုပွဲတွေကိုဖျက်ချော်အောင်မြင်သွားမယ်ဆိုတော့ဖရားတည်တော်ကြောင့်ဖရားရဲ့အသက်ကိုကြိုတင်ပေးခဲ့ခြင်းဖြစ်တယ်။ဆိုတော့ဖရားရဲ့စိတ်ကူးတဲ့ကလူကြီးအသက်နဲ့ပြည့်စုံသောတတ္တဝါဖြစ်ပြီးဒါဟာဖရားရဲ့ရည်ရွယ်ချက်ထဲမှာအကောင်းဆုံးဒီဇိုင်းဖြစ်တယ်။ဘာဒီဇိုင်းလဲ?အကောင်းဆုံးအာရံကိုဖရားဘလို့ပဲပြောခဲ့လေအလောကောင်းတယ်အသက်ရှင်သောတတ္တဝါကိုဖရားဘလို့ပြောလဲအလောကောင်းတယ်အလောကောင်းတာနဲ့အကောင်းဆုံးဘယ်ဟာကိုကောင်းလဲအလောကောင်းတာနဲ့အကောင်းဆုံးဘယ်ဟာကောင်းလဲအကောင်းဆုံးကကိုကောင်းတာပေါ့အာမင်အာဒံဆိုတာခံစိတ်ခံခြင်းမှာတော့အကောင်းဆုံးဖရားရဲ့စိတ်ကူးထဲမှာတော့သူကအလယ်မှာပဲရှိသေးတယ်ဖရားရည်ရွယ်ထားတဲ့အကောင်းဆုံးကလူဖြစ်ပြီးလက်ဖရားရဲ့အသက်နဲ့ပြည့်စုံသောတတ္တဝါဖြစ်ဖို့ဖြစ်တယ်။ဒီရည်ရွယ်ချက်ဟာလူဖရားစကားနားမထောင်ခြင်းကြောင့်
ကျဆင်းသွားတဲ့အခါလူဖျားနဲ့ကြွားဝေးပြက်ဆဲသွားတဲ့အချိန်မှာအဲ့ဒီရည်ရွယ်ချက်ဟာခိတ္တယာရည်ရက်ဆိုင်သွားတယ်အဲ့ဒီရည်ရွယ်ချက်စန္ဒရှိခဲ့ပြီးသားဒီကဘာမတိမရှိမိကလေးကရှိပြီးသားဖြစ်တယ်အဲ့ဒီရည်ရွယ်ချက်ကိုဖျားကအကောင့်ထဲပြန်ဖို့ဖို့အတွက်သူ့ရဲ့သားတော်ကိုဒီလောကသို့ဆွေးနွေးလိုက်ခြင်းဖြစ်တယ်ဒါကြောင့်ယေရှုပြန်လာပြောတဲ့စကားကဖျားရဲ့ရည်ရွယ်ချက်ကိုကျွန်တော်တို့ပြန်ဖော်ပြတယ်ငါလာရာဟာတိုးတွေကိုအတက်လွတ်ဖို့တာမကဘူးအထူးဖြင့်အတက်နဲ့ကြီးစုံစီချင်းကငါလာရင်းဆိုတာငါကိုဖျားရည်ရထားတဲ့ရည်ရချက်ကိုပြန်ပေါ်ဆောင်ဖို့ပဲဖြစ်တယ်ဆိုတော့အတက်လွတ်ဖို့လာတယ်အတက်နဲ့ကြီးစုံစီဖို့လာဘယ်အရာကအတက်လွတ်ဖို့လဲဘယ်အရာကအတက်နဲ့ကြီးစုံစီဖို့လဲဂျပန်နယ်ဒီနေ့မနေ့ပြောပြီးပြီယေရှုခရစ်ဟာဖျားသားတော်ဖြစ်တယ်ဖျားဆင်စစ်ဖြစ်တဲ့ဆိုတော့အဲ့ဒါလေးကိုပုံပြမြင်တော့ကျွန်တော်အပေါ်ကနေစရှင်းကြည့်တယ်အသက်လွတ်ဖို့လှုပ်ဆောင်တဲ့အရာနဲ့အသက်နဲ့ပြည့်စုံဖို့လှုပ်ဆောင်တဲ့အရာဒီနှစ်ပိုင်းကိုကျွန်တော်တာယူမြင်ဖို့အတွက်ဖျားသားတော့လူစားပြီးခရင်ချင်းဆိုတဲ့အရာပဲလေကျွန်တော်ပြန်ကြည့်မယ်နောက်ကဘတ်တော်မှာတော့တမန်ကျမ်းစာရဲ့ဝေါ်ဟာရအရာသူကလူစားတိကိုခံယူတယ်လို့ရေးတယ်နော်ဆိုတော့ဖျားဆိုတာကောင်းကင်မှာနေတယ်ကောင်းကင်မှာရှိတယ်အဲ့ဒီဖျားမှာလူမဟုတ်ပြောကြည့်ပါဦးဘာမဟုတ်ဖျားဆိုတော့ဘာမဟုတ်ဖျားဆိုတော့ဘာမဟုတ်လူမဟုတ်ဖျားဆိုတော့လူမဟုတ်ဘူးဖျားစစ်စစ်ဖြစ်တဲ့ခံစင်းခံမဟုတ်ဖျားဆိုတဲ့ဖြစ်ချင်းဟာအရာရာကိုတတ်တတ်နိုင်တယ်အရာရာကိုသိတယ်အရာရာကိုလုံနိုင်စွမ်းနဲ့ရှိတယ်အဲ့ဒီဖျားဟာကောင်းကင်မှာနေတော့ကဖျားစစ်စစ်သူ့ကိုနှုတ်ကပတ်တော်လို့ခေါ်တယ်ဟုတ်လားနှုတ်ကပတ်တော်ဟာဖျားစစ်စစ်ဖြစ်တယ်ဖျား၌ရှိသည်များအားလုံးနှုတ်ကပတ်တော်မှာရှိခဲ့ဖျား၌ဖြစ်သည်များအားလုံးနှုတ်ကပတ်တော်မှာရှိခဲ့ဒါကြောင့်လဲနှုတ်ကပတ်တော်သည်ဖျားသခင်ဖြစ်တော်မူ၏အဲ့ဒီနှုတ်ကပတ်တော်ဖြစ်တဲ့ဖျားသားတော်ဟာဘုံစည်းစိမ်ကိုဆုံးလိုက်တယ်ဘယ်အချီဆုံးလဲဆိုရင်ဗလာဖြစ်တဲ့အချီပြောကြည့်ပါဦးဘယ်အချီဆုံးဆိုရာခိုင်နှုန်းရပြောရင်ရာခိုင်နှုန်းဘယ်လောက်ဆုံးလိုက်တာလဲတရားရာခိုင်နှုန်းဆုံးနိုင်ခြင်းဖြစ်တယ်အရာရာတိအရာရာတတ်နိုင်တဲ့ဖရာသားနှုတ်ကပတ်တော်ကသူ့ရဲ့အရာရာကိုဆုံးလိုက်တဲ့အခါမှာဘာဖြစ်သွားလဲဆိုရင်ဗလာဖြစ်သွားတယ်ဒါဆိုရင်ကျွန်တော်မိခွန်းတစ်ခုမေးခြင်းပဲဒီနှုတ်ကပတ်တော်နေရာမှာကျွန်တော်ခရစ်တော်လို့ပဲသုံးပြမယ်နော်နိုင်ရလို့ခဏစကလုံးမျိုးမျိုးပြောင်းနေရှုပ်တော့မှာဆိုခရစ်တော်ဟာဖျားဖြစ်ခဲ့သလားဖျားဖြစ်သလားလူဟုတ်သလားလူဟုတ်သလားကောင်းကင်ဘုံမှာလူလားလူမဟုတ်လူမဟုတ်ဘူးနော်ဖျားစစ်စစ်ဖျားမှာရှိတာအလုံးသူ့မှာရှိဖျားမှာဖြစ်တာအလုံးသူ့မှာဖြစ်တယ်ဘယ်တော့ရခိုင်တော့ဖြစ်တရားရခိုင်လုံးဖြစ်အခုတော့ဖျားရဲ့ရွေးလုံချင်းစီမံကိန်းအတွက်ဖျားနဲ့လွဲချော်သွားတဲ့လူကိုပြန်လဲကယ်တင်ဖို့အတွက်ခရစ်တော်ဟာသူ့မှာရှိတဲ့ဖျားရဲ့ရှိခြင်းဖြစ်ခြင်းရာလုံးပြည့်ကိုမလုပ်နိုင်လဲဆိုရင်ဆွတ်လိုက်တယ်ဒါဆိုရင်ဘာဖြစ်သွားပြီလဲဗလာဖြစ်သွားပြီโอเคဗလာဖြစ်သွားပြီရောဒါဆိုရင်ဘာရှိသေးတယ်လဲခရစ်တော်မှာခရစ်တော်မှာဘာရှိသေးတယ်လဲဘာမရှိတော့ပြမေးမယ်လို့ဆိုရင်ခရစ်တော်မှာဘုံရှိသလားခရစ်တော်မှာဘုံရှိသလားခရစ်တော်မှာဘုံရှိခဲ့သလားခရစ်တော်မှာဘုံရှိသေးသလားပြမေးမယ်ခရစ်တော်မှာဘုံရှိသလားခရစ်တော်မှာဘုံရှိသလားရှိခဲ့တယ်မရှိတော့အဲ့တော့အဖြေကနှမျိုးထွက်တယ်ရှိတယ်မရှိရှိရဆိုတော့ဘာဖြစ်လို့ရှိဖျားဖြစ်လို့ရှိဘယ်လောက်ရှိရာလုံးပြင်းရှိအခုတော့ရှိသေးသလားမရှိတော့ဘူးအားကြောင့်မရှိတော့လားရာလုံးပြင်းစွန့်လိုက်ခြင်းကြောင့်မရှိတော့ဒါကြောင့်မိကုတ်တခုကိုကျွန်တော်စဉ်းစားရင်တကူပဲစုတ်ကန်ပြီးမှမှန်တယ်ဒါပဲမှန်တယ်လို့စုတ်ကန်ထားလို့မရဘူးခရစ်တော်မှာဘုန်းရှိသေးသလားလို့မင်းရင်အဖြေကဒီမှာနှစ်ခုထွက်သွားပြီရှိတယ်မရှိဘူးဖျားဖြစ်လို့ရှိတယ်စွန့်လိုက်ခြင်းကြောင့်မရှိတော့အာမင်အဲ့ဘလာဖြစ်သွားပြီလား
ဖြစ်တော်မူအဲ့ဒီဘလာဖြစ်တဲ့ခရစ်တော်ကိုဖခင်ကခမဲတော်ဖခင်ကလိုက်ဆွေရအောင်ကောလောသဲနဲ့အငယ်ကိုကောလောသဲနဲ့အငယ်ကိုဖခင်သခင်ဤဇာတိဖခင်သခင်ဤဇာတိအဖြစ်တော်ဤပြည့်စုံခြင်းအပေါင်းသည်ခရစ်တော်၌ကိုထင်ရှား၍ကင်းဝတ်တော်မူ၏ဖခင်ရဲ့ပါတဲ့လေဖခင်ရဲ့ဇာတိအဲ့ဒီနေရာမှာတစ်ချက်မေးစရာရှိတယ်ဖခင်မှာဇာတိရှိလားဖခင်မှာဇာတိရှိလားဖခင်မှာဇာတိမရှိဘူးလားဖခင်မှာဇာတိရှိလားရှိတယ်ဒီမှာတေချာဦးရေးထားတာကျွန်တော်ပြောတော့မဟုတ်ကျမ်းစာကပြောတာဖခင်ရဲ့ဇာတိဖြစ်ခြင်းအလုံးကိုဘုရားကျဲတယ်လေခရစ်တော်ထဲနော်ခရစ်တော်ထဲဖခင်သခင်ထဲလိုက်တယ်ကိန်းဝတ်လိုက်တယ်လို့ပြောတယ်ဟုတ်လားကိန်းဝတ်တယ်ဆိုတာဖခင်ကသူ့ကိုယ်ကိုဘုရားထဲခရစ်တော်ထဲထဲတယ်လို့အတိတ်ပဲရဘယ်ခရစ်တော်ထဲထဲတာလဲဘလာဖြစ်တဲ့ခရစ်တော်ဘလာဖြစ်တဲ့ခရစ်တော်တဲ့ကိုဖခင်ကသူ့ကိုယ်သူနဲ့တို့မှာရှိတာအားလုံးထဲ့တယ်လို့အဓိပ္ပာယ်ရဒီနေရာမှာကိဝတ်တယ်ဆိုတော့ဝေါဟာရတွေတွေ့ရတယ်နော်အဲ့ဒီကိဝတ်တယ်ဆိုတော့ဝေါဟာရတွေနည်းနည်းလေးစဉ်းစားကြည့်ကြည့်ကိဝတ်တယ်ကိဝတ်တယ်ဆိုတာအရာဝတ္ထုတွေကိုပြောတာလားလူပုဂ္ဂိုလ်ကိုပြောတာလားဥပမာအခန်းထဲမှာစပီကာတွေကိုထည့်ထားရင်စပီကာကအခန်းထဲမှာကိဝတ်တယ်လို့ခေါ်လို့ရမလားမရဘူးဒါပေမဲ့ဒီထဲကလူပုဂ္ဂိုလ်တယောက်ကအခန်းထဲမှာအိတ်နေရင်ထိုင်နေရင်ကိန်းအောင်နေတယ်ကိန်းဝတ်နေတယ်လို့ပြောလို့မရဘူးလားဒါဆိုရင်ကိန်းဝတ်တယ်ဆိုတော့ဝေါဟာရဟာဖခင်ရဲ့တကိုးကိုထဲ့တာလားဖခင်ကိုယ်တိုင်ကိုထဲ့တာလားဖခင်ကိုယ်တိုင်ကိုထဲ့တယ်ခရစ်တော်ထဲကိုဖခင်ကပါကိုထဲ့လိုက်တယ်လေသူ့ကိုယ်သူထဲ့လိုက်တယ်နော်ဒါကျမ်းစာပြောတော့ကောလောသဲနှစ်အငယ်ကိုဖခင်ရဲ့ဇာတိဖြစ်ခြင်းဘလောက်လဲရာခိုင်နှုန်းနဲ့ပြောရင်ရာနှုန်းပြေကိုတဲ့ခရစ်တော်ထဲ၌ကိန်းဝတ်စီလိုက်တယ်ထဲ့လိုက်တယ်ဒါဆိုအဓိပ္ပာယ်ကဖခင်ကခရစ်တော်ထဲမှာနေလိုက်တယ်လို့အဓိပ္ပာယ်ရဘယ်ခရစ်တော်လဲပြန်ပြောရအောင်ဘလာဖြစ်တဲ့ခရစ်တော်ဒါဆိုရင်ပြန်ပြီးမယ်ခရစ်တော်ဘုန်းရှိသလားနံပါတ်1ခရစ်တော်ဒီဘုန်းရှိသလားဘာဖြစ်လို့ဘုန်းရှိသေးသလားမရှိတော့ဘူးဘလို့မရှိတော့ဘူးလဲဘာမှမရှိတော့ဘာဖြစ်လို့လဲစွန့်လိုက်တော့အခုနောက်တစ်ဆင့်သွားမယ်ခရစ်တော်ဒီဘုန်းရှိသလားခရစ်တော်ဒီဘုန်းရှိသလားခရစ်တော်ဒီဘုန်းရှိသလားရှိတယ်ခရစ်တော်ဒီဘုန်းရှိသလားရှိတယ်ဘာကြောင့်ရှိလဲအာဖျားဖြစ်လို့မဟုတ်ဘူးဖျားဖြစ်လို့ဆိုရင်အဲ့နံပါတ်1အဖြစ်ဖြစ်သွားပြီအခုနံပါတ်3ရောက်ပြီလေဘလာဖြစ်တဲ့ခရစ်တော်တဲကိုဖျားကသူ့ကိုသူထဲ့လိုက်တယ်ဖျားပဲဝင်လာလားဖျားရဲ့ရှိရှိချင်းဖြစ်ချင်းအားလုံးထဲ့လာလားဖျားမှာတကိုးရှိရင်အဲ့ဒီတကိုးတဲ့တကွာဖျားကခရစ်တော်ထဲမှာနေတယ်ဖျားမှာဘုံအတရရှိရင်အဲ့ဒီဘုံတွေတဲ့ကွာဖခင်ကခရစ်တော်ထဲမှာနေတယ်။ဒါဆိုရင်ခရစ်တော်ဒီဘုံရှိသလား။နံပါတ်1ရဆိုရင်ရှိတယ်။နံပါတ်2ရဆိုရင်နံပါတ်3ရဆိုရင်မိခုပဲနှစ်ခုလေ။မိခုကတစ်ခုပဲအဖြစ်ပဲနှစ်ခုလေ။ယောလာရရှိဖို့လိုသေးလား။ပြန်ပြောမယ်။ခရစ်တော်ဒီဖခင်ဖြစ်တော်ကြောင့်ဘုံရှိသလား။ဖျားရှိခြင်းဖြစ်ခြင်းရလုံးပြရှိသလားရှိတယ်အဲ့ဒါနံပါတ်1အဖြစ်ဘုံရှိတယ်နံပါတ်2သူ့မှာရှိသမျှအားလုံးကိုခမဲတော်ရဲ့ရွေးနှုတ်ခြင်းစီမံခြင်းအတွက်အလုံးလုံးဖို့အတွက်သူ့မှာရှိသမျှအားလုံးကိုသူဆွန့်လိုက်တယ်ဘယ်လောက်ဖြစ်တဲ့အထိဆွန့်ရလုံးပြဆွန့်လိုက်တာဘလာဖြစ်တဲ့အထိဆွန့်လိုက်တာဘာမှမချန်ဘာမှကိုမတိတော့တဲ့အထိဆွန့်လိုက်တာလောက်ဝဲလက်ရတော့မပိုင်းချတတ်တော့တဲ့အထိခဏတော့မှဘယ်လားညာလားမသိတော့တဲ့အထိဆုံးပြလိုက်တာ
ဆုံးလားဆုံးလိုက်တယ်ဘလာဖြစ်သွားတဲ့ခရစ်တော်ထဲကိုဖခင်ကသူ့မှာရှိသမျှဖြစ်သမျှအလုံးနဲ့ပြန်ထည့်ပြန်ကင်းဝေးလိုက်တော့ခရစ်တော်မှာဘုန်းရှိသလားရှိတယ်နံပါတ်3ခရစ်တော်ကြီးဘုန်းရှိသလားရှိတယ်ဘာကြောင့်ရှိတယ်လဲဘာကြောင့်ရှိလဲကမဲတော်ရှိလို့ရှိတယ်ဘယ်လိုဖြေရမလဲကမဲတော်ရှိလို့ကမဲတော်မရှိရင်မရှိဘူးကမဲတော်တတ်နိုင်လို့သူတတ်နိုင်တယ်ကမဲတော်မတတ်နိုင်ရင်ကမဲတော်ပြောလို့သူပြောစရာရှိတယ်ကမဲတော်မပြောရင်သူပြောစရာမရှိအဲ့ဒီပုံစံကိုကျွန်တော်တို့မြင်တတ်ဖို့လိုတယ်ကြည့်အဲ့ဆိုရင်ဆက်သွားမယ်အဲ့ဒီခရစ်တော်အဲ့ဒီခရစ်တော်ကိုခမဲတော်ကမာရီဆိုတဲ့အပြုပညာတယောက်ရဲ့ဗိုက်ထဲကိုစေလွတ်လိုက်တယ်။ဘယ်ထဲကိုလွတ်?မာရီဆိုတဲ့အပြုပညာတယောက်ရဲ့ဗိုက်ထဲကိုစေလွတ်။ဘာလို့ဖို့လဲ?လူစားတီးကိုခံယူဖို့။ဘာလို့ဖို့လဲ?ခံယူဖို့ဖြစ်တယ်။ခံယူတယ်ဆိုတာရှိလို့လားမရှိလို့လား။ခံယူတယ်ဆိုတာရှိလို့ယူရလားမရှိလို့ယူရလား?ရှိလို့ယူရလားမရှိလို့ယူရလားမိမယူတယ်ဆိုတာရှိမိမရှိပြီးသားမလို့ယူရလားမရှိသေးလို့ယူရလားမရှိသေးလို့ယူတာရှိစရာအယူစရာရောရှိဖို့မလိုဘူးလားဒါဆိုရင်နံပါတ်1ခရစ်တော်ဒီလူစားတိယူတယ်ဆိုတာလူဖြစ်ပြီးသားမလို့ယူရလားလူမဖြစ်သေးလို့ယူရလားလူမဖြစ်သေးလို့လူဖြစ်ခြင်းကိုယူတာဖြစ်တယ်ကြည့်ဒါဆိုရင်လူဖြစ်ခြင်းကိုယူမယ်ဆိုရင်ယူစရာလည်းပါရှိဖို့လိုသေးမယ်ယူစရာကလည်းရှိဖို့လိုသေးတယ်မဟုတ်ဘူးလားမိမယူတယ်ဆိုတာဘာရှိဖို့လိုလဲယူစရာမိမလည်းရှိဖို့လိုတယ်လေယူစရာမိမလည်းမရှိရည်စားလည်းမရှိပဲနဲ့မိမယူမယ်လို့လို့ရမလားအားမရဘူးလေဟုတ်ကဲ့ yes ခံသွားတိုင်ခင်ဝင်အဲပြောချင်တာကခရစ်တော်ဟာလူစားတိကိုခံယူတယ်ဆိုတာနံပါတ်1အဖြစ်ဒီသူ့မှာဘာဖြစ်ခြင်းရှိလို့လဲလူဖြစ်ခြင်းရှိလို့အဲ့တော့ယူမယ်လို့ပြောရင်ယူစရာဘာရှိဖို့လားလိုပါပြီလေလူဖြစ်ခြင်းလို့သွားပြီအဲ့ဒီလူဖြစ်ခြင်းဟာဘယ်ထဲမှာဖြစ်ရမလဲဆိုရင်မာရိရဲ့ဘက်ထဲမှာဖြစ်ရမယ်ပြောကြည့်ပါဦးလူဖြစ်ခြင်းကဘယ်မှာဖြစ်ရမလဲမာရိရဲ့ဘက်ထဲမှာဒီအမျိုးသမီးအပြုပညာတယောက်ရဲ့ဘက်ထဲမှာလူဖြစ်ခြင်းတစ်ခုရှိလာဖို့ဆိုရင်ဘာလို့ရမလဲလူဖြစ်ခြင်းရှိလာဖို့ပဒေကတိဆိုတာရှိလာဖို့ကိုယ်ဝန်ဆိုတာရှိလာဖို့ဘာလို့ရမလဲမာရိယဘက်ထဲမှာပဒေကတိတခုဖြစ်လာဖို့ဘာလို့ရမလဲဘာလို့ရမလဲဘာလို့ရမလဲခရစ်တော်လို့ပြောရင်ဖခင်လားလူလားဖခင်လားလူလားလူဖြစ်ချင်းရှိသလားလူဟုတ်သလားအခုလူဖြစ်ချင်းကိုယူမယ်ယူမယ်လို့ပြောရင်ယူစရာရှိရမယ်ဒါဆိုရင်မာရိရဲ့ဘက်ထဲမှာလူသားတယောက်ရှိဖို့မလိုဘူးလားလိုတယ်လိုလားပြီလားလိုလူသားမရှိရင်အကယ်ဒီထဲမှာလူသားမရှိဘူးဆိုပါစို့မာရိရဲ့ဘက်ထဲမှာလူသားမရှိဘူးခရစ်တော်ကခမဲတော်ကိုယူပြီးခမဲတော်ကိုသူ့ထဲမှာထည့်ပြီးသူလာမွေးရင်လူလားဖရားလားလူလားဖရားလားဟမ်ရတော့မယ်။ကောင်းကင်ဘုံမှာဖရားလားလူလား။လူဖြစ်ချင်းရှိသလား။ရှိဘူး။အခုမာရိရဲ့ဘက်ထဲမှာလူဖြစ်ချင်းမရှိဘူး။အပြုတ်လေလူဖြစ်ချင်းမရှိဘူး။ဒါဆိုရင်ခရစ်တော်ကဒီတိုင်းပဲမာရိရဲ့ဘက်ထဲမှာလာနေပြီးမွေးမယ်ဆိုရင်လူလားဖရားလား။မွေးလာရင်လူသားလို့ခေါ်မလားဖရားလို့ခေါ်မလား။ဖရားပဲ။ဘာမဟုတ်ဘူးလေ။လူမဟုတ်ဘူး။ဘာကြောင့်လဲအစကတည်းကသူကလူမဟုတ်ကဲ့ဒါဆိုဒီမှာမွေးလာတဲ့လူမွေးလာတဲ့ကလေးကိုဖခင်ကလူဖြစ်စေချင်တာလားဖခင်ဖြစ်စေချင်တာလားလူဖြစ်စေချင်တာဖခင်ကဘာဖြစ်စေချင်တာလဲလူဖြစ်စေချင်တာဘာကြောင့်လဲလူကပဲလူကိုကယ်လို့ရမှာလေနော်ဒါကြောင့်ဒီလူကိုဖခင်မွေးစေချင်တာဖြစ်တော့ကြောင့်ခရစ်တော်ကိုဒီအတိုင်းသွားမွေးခံရမှာလားလူစားဤကိုခံယူခံရမှာလားလူစားဤကိုခံရမှာဒါဆိုရင်ခံယူစရာဘာသာတိရှိဖို့လိုပါပြီလေလူသာတိဒါဆိုရင်လူသားတယောက်မလိုဘူးလားအဲလူသားတယောက်ကဲဒါဆိုရင်အနောက်ဆက်ဆက်သွားမယ်အပြူတယောက်ရဲ့ဘိုက်ထဲမှာလူသားတယောက်ဖြစ်လာဖို့ဆိုရင်ဘာလုပ်ရတော့မလဲဘိုက်ထဲမှာလူတယောက်ဖြစ်လာဖို့ဘာလုပ်ကြမလဲဘ
바로야매 ကျင့်နိုင်ခြင်းရှိတဲ့နေရာနဲ့စပြောရအောင်အခါကြီးပါပဲယူစီယာရှိနေမှာပဲခံယူလို့ရမှာလေနော်ဒါဆိုရင်ယူစီယာရှိဖို့အတွက်အရင်ဆုံးဖြစ်အောင်လုပ်ရတော့မယ်ဖြစ်ဖို့ဆိုရင်နံပါတ်1လူမိမရဲ့ဗိုက်ထဲမှာလူတယောက်ဖြစ်ဖို့ဆိုရင်နံပါတ်1ယောက်ျားမိမမိတို့တောင်းတာပြုရမယ်တနည်းတော့ဒီတနည်းအရေးစလားဒါဆိုရင်အေးမာရီကအမျိုးသားတယောက်နဲ့ အင်ကောင်ပြုလို့မိထုံတံဝရပြုလို့ကိုဝင်ရရင်အဲ့ဒီလူသားဟာလူဖြစ်ပေမဲ့အပြစ်ရှိတယ်။ဟုတ်လား?ကျွန်တော်တို့လိုပဲအမိဝမ်းကျဲကနေအတိတ်တွေဆွဲခဲ့တဲ့အပြစ်ရှိတဲ့လူသားဖြစ်သွား။အပြစ်ရှိတဲ့လူသားတယောက်ဆိုရင်ခရစ်တော်ကအဲ့ဒီလူသားပြုကိုယူလို့မေရ။ယူရင်တော့ကာတဲ့ဘဝသေလို့မေရ။အပြစ်သားအတွက်သေဖို့လာတဲ့ခရစ်တော်ဒီအပြစ်ကင်းတဲ့လူသားကိုဖြစ်ခြင်းကိုယူရမှာဖြစ်တယ
မရဘူးအာဒံကနေလာတဲ့လူသားဖြစ်ခြင်းကိုယူလို့မရဘူးကြည့်တော့နောက်တနည်းစဉ်းစားမယ်လူဖြစ်ခြင်းနှစ်နည်းပဲရှိတယ်လူဖြစ်နည်းနှစ်နည်းပဲရှိတယ်တနည်းကယောက်ျားမိန်းမမိထုံတံဝရအားဖြင့်မွေးတဲ့နည်းဒီတနည်းရောဖြစ်နိုင်လားမဖြစ်နိုင်ဘူးအဲ့ဒီနည်းလုံးရင်လူသားတိမှာပါပါတော့မလဲအပြစ်ပါဒါဆိုအဲ့ဒီနည်းတုံးလို့မရတော့ဒုတိယတနည်းလူဖြစ်နည်းဒုတိယတနည်းရှိသေးတယ်ဗာနည်းလဲပါနေတယ်လူဖြစ်နေတော့တည်းလူဖြစ်နေတည်းတည်းပါနေလေအေဒင်မှာတော့ကအာရဏကိုဖခင်ကဘာလုပ်ခဲ့လဲဖန်ဆင်းခဲ့တယ်နော်လူကိုဖခင်ကဘာလုပ်ခဲ့လဲဖန်ဆင်းခဲ့ဒါဆိုတနည်းရှိတယ်နော်ယောက်ျားမိန်းမကနေမေထုံတံဝရပြုပြီးလူဖြစ်ရင်ဖြစ်မဖြစ်ရင်အာရဏတော့ကလို့ဖန်ဆင်းဖန်ဆင်းမှပဲလူဖြစ်တော့မလေဒါဆိုရင်ဖခင်ဘယ်တနည်းကိုသုံးမလဲဘုရားဘယ်တနည်းကိုသုံးရမလဲမေတ္တာတမာနာပြည့်တဲ့နည်းကိုသုံးရင်တော့မသုံးရင်ဖန်ဆင်းတဲ့နည်းကိုသုံးရတော့မယ်ဖန်ဆင်းတဲ့နည်းကိုလည်းမသုံးချင်ဘူးမေတ္တာတမာနာပြည့်တဲ့နည်းကိုလည်းမသုံးချင်ဘူးနောက်တနည်းစဉ်းစားကြည့်ပါဦးရှိနိုင်သေးသလားနောက်တနည်းရှိကောင်းရှိနိုင်သေးသလားဘုရားအတွက်လည်းစဉ်းစားကြည့်ပါဦးခရာအတွက်နည်းနည်းစဉ်းစားကြည့်ပါဦးဒီနေ့ခရီးကအရင်စဉ်းစားတာအရင်စဉ်းစားတာလို့တမချာသာတယ်မတော်ကျွန်တော်သိတာဒီနေ့နီးပဲလူယောက်ျားလူမိန်းမမိထုံတံဝရပြုပြီးမွေးရင်မွေးမမွေးရင်အာဒံကိုဖန်ဆင်းတယ်လို့မျိုးဖန်ဆင်းဒီနေ့နီးပဲရှိတယ်လူဖြစ်နီးမိန်းမတယောက်ရဲ့ဘက်ထဲမှာဖြစ်နိုင်တဲ့နီးနန်းဒီနေ့နီးပဲရှိတယ်နောက်တနည်းကတော့စိတ်ကူးရဲ့ခွရှိဘူးလေဇန်နရီဖေမှာလည်းကျွန်တော်တွေ့ရတယ်။ဟာဂျူလီဇက်ကားကြည့်ဘူးလား။ဘုံပြချဘူးလားဟာဂျူလီ။ကျွန်တော်ယောက်ျားလေးလေးဆိုအရင်မိငယ်တော့အရင် crazy ဖြစ်တာ။အရင်အားကြီးလို့လေဟာဂျူလီ။တန်ကျုံနဲ့ချီခိုင်းလိုက်ကားကဆွဲဖြတ်လိုက်တယ်။သူ့ကိုဇန်နန်ဒီထဲမှာ story ပုံပြချမ်းမှာသူ့ကိုနတ်ဖရားရဲ့သားတော်လို့ခေါ်တယ်။သူကဘယ်လိုလူဖြစ်လာသလဲဆိုရင်ဘယင်မိဖရားတစ်ပါးကကောင်းကင်ကလာတဲ့နတ်တစ်ပါးနဲ့အိတ်ကောင်းကင်ကလာတဲ့နတ်တစ်ပါးနဲ့အိမ်ဒီမှာသူကအားကြီးတဲ့လူသားတယောက်မွေးလာတယ်။အဲဒီလူသားကနတ်ဖရားတစ်ပိုင်းလူသားတစ်ပိုင်းနတ်ဖရားလိုလည်းအားကြီးတဲ့လူသားလည်းဖြစ်တယ်။အဲ့တော့သူ့ကိုဟာဂျူလီလို့ဇလန်းနဲ့စပုံပြင်းချင်းမှာခေါ်တယ်။ဆိုတော့အဲ့ဒီလိုမွေးဖွားခြင်းဟာတမန်ကျမ်းစာထဲမှာလည်းရှိဘူးပါတယ်။တမန်ကျမ်းစာထဲမှာလည်းရှိဘူးတဲ့ကဘာဦးကျန်အခန်းကြီး6မှာရှိတယ်။ဘုရားခင်ဤသားတို့သည်လူသမီးလာကြောင်းကိုမြင်တော့ကိုစိတ်ရှိသည့်အတိုင်းစုံဖက်ကြ၏။ထိုကာလနှင့်ညီကြီးပေါ်မှာကိုကြီးမာသောသူတို့သည်ပေါ်ဆုံးကြ၏။ဟုတ်လား။အဲလိုကလည်းရှိဘူးဖြစ်ဘူးတဲ့။ဒါပေမဲ့အဲ့ဒီနီလန်းကြီးဘသူနဲ့ဘသူပေါင်းချင်းလဲဆိုရင်လူနဲ့နတ်နဲ့ပေါင်းချင်းဖြစ်တယ်။အဲ့ဒီမွေးပေါ်လာတဲ့ကလေးတွေကိုဘုရားခင်မြစ်တက်လာဘုရားခင်နောအိခင်မှာဖြတ်စည်းပလိုက်လား။ဖြတ်စည်းပလိုက်တယ်။ပြောချင်တာကအဲ့ဒီတနည်းနဲ့ကောယေရှုကိုလူစားသည်ခံယူခိုင်းလို့ရမလားမရဘူးအဲ့ဒီနည်းနဲ့ဆိုရင်ယေရှုဟာလက်ဝါးကားနဲ့ပေါ်တည်လို့မရအပြစ်မကင်းနိုင်ပြီးတော့နောက်တနည်းနဲ့ပြောမယ်ဖျားသားလည်းမဟုတ်တော့ဟုတ်လားသူကဘယ်အမျိုးနဲ့ပဲမွေးလဲဆိုရင်လူနဲ့နတ်နဲ့ပေါင်းပြီးမွေးတဲ့အမျိုးဖြစ်တဲ့ဖျားသားလည်း
Machine. So Raga Maria Baitema, a day to day, a tip the cool chip also, yeah. Payaga Paloma Yaromre, a tip Pansin Mabella. The job Ludadiago, Ludadiago, a day to day, Maria Baitema Piake, Pansin like that. Be my Eddie Pansin at Ludai table, Crypto, Dudo, Payama Hode, Paya Winnie. Sorry, Ludamo de Paya Winnie, tell I got it. And I would send the gamma, Luza Digo, can you don't eat? Lu Pitchingo, may my dear by Tema, you like it. Amen? You like it. That's why you do my Luda Pitching, she got me that. Lu Hope got me that. Lu Hope got me. That's why you call me Marona to the Luma Hope, Paya Sissy. Maria by Tema, Luda Pitchingo.You like that karma, do her, do that, shit. That's what it means, actually. Pay out of shit, did it. Pay out of shit, did it. Do that of shit, did it. Shit, do down there, hook there, pay out there, hook there. Now, we may do your pay up of a dinner shindler, machine. Pay out your bulldanish shindler, machine who crypt or her.Payaya Bodango, Sotare, Payaya Chichingo, Sotare, Payaya the Bawako, Sotara Chitoja, Duha, Niji, Poma, Luza, Diko, Yabi, Luda, the Yawni, Nevation, actually. Amen. Luda, the Yawlu, Mure, Luda, the Yawlu, Chigene, Luda, the Yawlu, Deyure, Hunasabra, and we are being Hora, say a doka, Tema, Chile, Bima, Nata, Chujango.Then you there. So Ludia Lube to that thing you are, Ludia Lube cheating are, Ludia Lube owner did that day, Ludia Lube, Piana that day. Era go Lute. What do you call it? Lute. What about Paya Pansin at Luga Ada? A bit teacher door. Lugong. Lugong a bit teacher door of Lugong. You're cheap on Baluko.A tension not that the one a bit takes out of a look on it. Lu Hong look on it. And I Lu Hong will pay out a unit gave the boot red. Lu Daddy Yaku, Marisu, a Dubina by Tema, Piake, a thick chip was he be a thick Pansin be my Eddie Lu Dattego. Crypto, the Udo Taro Piake, see, look like it. Tell it. Just a gun, let's say, see, look there, look at it.No, Galati Kanji Li and Yang Nama. It's a guitar, eh? Like so young. Galati Kanji Li and Yang. Being at the Yalden Nashido. Being at the Yalden Nashido. Marugu. Juino Sitina. Make my one night. But take the day, you wait. But take the day, you wait. Being at the Yan all night. Quam Yendo.大老古培养的肯定是六多五一没嘛玩车古培养的古是六来的把老古来说呢并且这样的车嘛心里的这种路古越路古四年开亚的这种路古越路古啊别叫单开亚的啊别道理古越路古路古没嘛这样的白车古是六来的哎呀古绿的绿的绿的绿地路表演，把那么丢了回来，啊，好那么丢了，好啦，绿地路表演把那么丢了回来，好那么丢了，那所以今呢，耶稣路咋地看有来看，黑亚达路咋地来看有来看嘛，都哈阿丹呢，都就那么丢了，就那些进来，阿丹哈，他身上弄个阿龙搞的。阿人哈没偏难过，耶稣个偏难了，没偏难过了。耶稣个偏难的，阿人的阿难真没修，耶稣个阿难的了，阿难的，耶稣个阿难的。阿人哈无尽那真没修，耶稣个无尽那真修的了，无尽那真修的。阿人哈阿人哈，喏，腰杆没压难，耶稣个腰杆压难了，腰杆压难的，耶稣个腰杆压难的。阿人啊，长得是阿么罗布，阿人啊，长得比得罗布也贵也值钱么罗布，
Panzinsagrega, Hincha Vidas, Panzinsagrega, Barazagari, Tetron Vida, Panzinsagrega, Tura, Wali, Nipina, Tetron Vida, Teresan Rigo, Oxonite, Yichinu, Shibida, Chendi. Yeshuga, Canadia, we name Wipala, Kama, Satyara, Tiare, Barazagari, Tiara, Tiare, a few and the Ame Awarigo, Panchata book, Tiare, no one lay up, Panchata book. ติยูยะเรจูลูမျိုးเทมมาม้วยได้ด้วยจูเนี่ยตะเล่ท้องสันไปแท้มาจินเนี่ยอัตเทศินตับผู้ตูติยูยะเรสินเนี่ยดุขะเนี่ยตื้อได้อาบะโลอัตเทศินอ่ะมะเลยสรพยาสีก็นี่แหละติยูยะเกระซอยินดีหลุตึกกาอาดันดุขอเรลูกาวแท้เนตละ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 บะเตอภิกขะเนต เราไม่ควรจะคู่เลยอภิจะคู่เว้ยอธิไกลหาเราไม่อยากเนาะดุติยะหลูโลขอเรเยชูดิดุติยะหลูโลขอเรเยชูดิอาดันแท้เนตละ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 เนตแกอาเมนดิเนี่ยมาขอเรอตรงนั้นเนี่ยเปลี่ยนชื่อจริงๆเลยดุติยะหลูทุกคนรอปฐมหลูโลขอ อาดันกูปฐมหลูโลขอพี่เยชูกูดุติยะหลูโลขอจริงๆอ่ะบ่จ๊ะแม้บ่จ๊ะแม้ส่วนเนี่ยพระยาทิขินหลูในยอกกูผ่านซินพี่มาเยชูหาดุติยะหยอกตัวดูဖြစ်တော့จ๊ะตุกูบาหลูโลขอเลยส่วนเนี่ยดุติยะหลูอาเมนดุติยะหลูโลบ่จ๊ะขอตะแลพระยาทิขินผ่านซินเนี่ยหลูบะเนี่ยหยอกชิเนี่ยหยอกเว้ยชิเลยไอ้เนี่ยหยอกแท้มาดูแล้วบ่ดูแล้ว อาดันเนเยชูอาดันเนเยชูอาดันก็ปฐมพันธุ์เสร็จแล้วดูเยชูก็ดุติยะพันธุ์เสร็จแล้วดูแล้วเจ้าตุกุบาลูโลขอดุติยะหลูโลขออธิยะมั้ยเนาะเกิดซะอย่างปฐมหลูเนี่ยดุติยะหลูบะดูก็ปู่เนี่ยปฐมหลูก็ปู่เนี่ยปฐมหลูก็ไม่ตีနိုင်ဘူးดุติยะหลูก็ตีနိုင်တယ်ปฐมหลูก็ไม่ม้อနိုင်ဘူးดุติยะหลูก็ม้อနိုင်တယ် ปฐมหลูมาอเป็ดไม่ရှိဘူးดุติยหลูก็อเป็ดเนี่ยปิสงดอปุพพันธ์ရှိတယ်ပြောကြည့်ပါဘာပုံရံရှိဒုတိယหลูဖြစ်တဲ့ယေရှုဟာမွေးကလေးကအပြစ်နဲ့ပြည့်စုံတော့ပုพพันธ์ရှိတယ်အပြစ်တောင်းတွေမှာရှိသည်များအတိုင်းသူ့မှာရှိတယ်အပြစ်တောင်းတွေဖြစ်သည်များအတိုင်းသူ့မှာ ဖြစ်တဲ့အပြစ်သားတွေဟာယောဂာနဲ့ကြီးတွေ့ရင်ယောဂာဆွဲပြီးအနာဖြစ်နိုင်တယ်လို့သူလည်းအနာဖြစ်နိုင်တယ်အပြစ်သားတွေဟာအလုံးလုံးရင်မောပန်းပင်ပန်းကိုက်ခဲလေးလံထိုင်ထိုင်သွားလို့ယေရှုလည်းမောပန်းပင်ပန်းလေးလံထိုင်ထိုင်သွားနိုင်တယ်သူပါပေါ်ရန်ရှိအပြစ်နဲ့ပြည့်စုံတော့ပုံပန်းအတူချုံပြောရင်တော့အပြစ်သားဤပုံပန်းရှိတယ်အားရမအဲ့ဒါရှိကြလားမရှိဘူးဒါဆိုရင် ဒုတိယလူနဲ့ပထမလူကိုကျွန်တော်နိုင်ရှင်ကြည့်လိုက်ရင်ပထမလူကဒါရွေးမြင့်တယ်။ဘယ်အပိုင်းလဲဆိုရင်လူအပိုင်း။ဘယ်အပိုင်းလဲ?လူအပိုင်း။ယေရှုဒုတိယလူမှာထူးခြားတာကသူ့အထဲမှာဒုတိယလူရဲ့အထဲမှာဘာဝိညာဉ်ရှိလဲဆိုရင်ဖျားဝိညာဉ်ရှိတယ်။ပြောကြည့်ပါဦး။ဘာဝိညာဉ်ရှိ?ဖျားဝိညာဉ်ရှိ။ခရစ်တော်ရဲ့ဝိညာဉ်ရှိဘူးလား?ရှိတယ်။ ဒုတိယလူဖြစ်တဲ့ယေရှုထဲမှာခရစ်တော်ရဲ့ဝိညာဉ်ရှိတယ်။ဘယ်ခရစ်တော်လဲ?ဗလာဖြစ်တဲ့ခရစ်တော်။ဒါဆိုရင်တေချာစဉ်းစားမယ်။ယေရှုဒီဟူသောဒုတိယလူမှာဘုန်းရှိသလား?ဘုန်းရှိသလား?ဒုတိယလူမှာဘုန်းရှိသလား?မရှိ။ဘယ်ထက်တော်နေ?အာဒံထက်တော်နေတယ်။ကျွန်တော်တို့ခုထပ်ပါမယ်။အဲ့ဒီလူသားဖြစ်တဲ့ယေရှုထဲမှာ ခရစ်တော်လို့ခေါ်တဲ့ဖခင်သားလူစားသည့်ခံယူတယ်လူဝင်စားခြင်းဖြစ်တယ်အဲ့ဒီခရစ်တော်မှာဘုန်းရှိသလာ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 းရှိသလ
ရာရှိလို့ရှိဖျားဖြစ်ခြင်း
တို့ကိုနိုင်ရှိရလားခမဲတော်ရှိလို့ရှိတာလားဖရာရဲ့တတ်နိုင်ခြင်းဟာသူ့ကိုနိုင်ရှိတာလားဖရာခမဲတော်ရှိလို့ရှိတာလားဒီလိုဆိုရင်အခုပြန်ပြီးမယ်လူသားဖြစ်တဲ့ဒုတိယလူမှာဘုန်းရှိသလားရှိသလားမရှိဘူးဟုတ်လားတင်းနဲ့ကျွန်ုပ်လိုပဲဘုန်းရှိသလားမရှိဘူးတတ်နိုင်စွမ်းရှိလားမရှိဘူးဒီလိုဆိုဒုတိယခုအဲ့ဒီယေရှုထဲမှာဖခင်ဇာတိဖြစ်တဲ့ခရစ်တော်ရဲ့ဝိညာဉ်ရှိရဲ့အဲ့ဒီခရစ်တော်ကကျွန်တော်ဘုန်းရှိသလားအဲ့ဒီခရစ်တော်မှာဘုန်းရှိသလားအဲ့ဒီခရစ်တော်လည်းဘုန်းဆွထားတယ်လေမရှိဘူးခရစ်တော်လည်းဘာဆွထားဘုန်းဆွထားတယ်မရှိဘူးဘူးလည်းမရှိဘူးဘူးပဲရှိတာလဲကမဲတော်ပဲရှိဘူးဘူးပဲရှိကမဲတော်ပဲရှိတာဒါဆိုရင်ယေရှုဒီလောကမှာပြောသည်မြတ်ပြုသည်မြတ်လုပ်သည်မြတ်အားလုံးဒီယေရှုကလုပ်တာလားယေရှုထဲမှာရှိတဲ့ဖခင်ရဲ့ဘုန်းကလုပ်တာလားယေရှုထဲမှာရှိတဲ့ဖခင်ရဲ့ဘုန်းကဒါကြောင့်သူပြောတဲ့စကားလက်ရှိအောင်ငါကမဲတော်ဒီငါနဲ့ရှိသည်ငါကမဲတော်ဒီငါနဲ့ရှိသည်ငါသည်ကိုယ်အလိုအလျောက်ကိုယ်အလိုအလျောက်အပေအမှုများအပေအမှုများမပြုတ်နိုင်ဟုတ်လားဘယ်ငါလဲဘယ်ငါမလုပ်နိုင်ဘူးလေဒုတိယလူငါလုပ်နိုင်လားမလုပ်နိုင်ဘူးအဲ့ဒီဒုတိယလူငါထဲမှာလာကိဝတ်တဲ့ခရစ်တော်ကလုပ်နိုင်လားမလုပ်နိုင်ဘူးအဲ့ဒီခရစ်တော်ထဲမှာရှိရဲ့ဘသူကပဲလုပ်နိုင်တာလဲဘုရားထဲမှာဘုရားကခရစ်တော်ထဲကနေအလုပ်လုံးလို့ခရစ်တော်ကိုယူတည်ဝတ်ဆောင်ထားတဲ့ယေရှုရှင်မှာဖခင်ရဲ့ဘုန်းထင်ရှားခြင်းဖြစ်တယ်။အာမင်။ဖခင်ကခရစ်တော်ထဲကနေအလုပ်လုပ်တယ်။ဖခင်ကခရစ်တော်ထဲကနေဘုန်းထင်ရှားတယ်။ဖခင်ကခရစ်တော်ထဲကနေသူ့ရဲ့တကူ၊သူ့ရဲ့တဘာဝ၊သူ့ရဲ့အသက်ကိုစီးထွက်စေခြင်းကြောင့်သာအာဒံထဲနေကြတဲ့ဒုတိယလူလေစုံစမ်းနောက်ရှိခြင်းကိုတွေ့တော့အောင်မလားယေရှုဒီစုံစမ်းခြင်းကိုအောင်သလားအောင်တယ်ကဲဒါဆိုရင်မေးမယ်လူကောင်းအာဒံစာဒံနဲ့တွေ့တော့ရှုံးသလားရှုံးကဲသူထဲနေတဲ့ဒုတိယလူဘယ်သူနဲ့တွေ့ပြီလဲစာဒံနဲ့တွေ့ရှုံးလားနိုင်သလားမြင့်တဲ့အာဒံကရှုံးပြီးနေတဲ့ယေရှုကအောင်တယ်အဲ့တော့ဘယ်သူအဆက်ကွဲသွားသလဲဘလူဆက်ပြသွားလဲစာရန်ကိုပြီးဆက်တာပေါ့ဟုတ်တယ်မလားအာချီတဲ့သူကသူ့ကိုနိုင်တာတိတ်မဆက်ဘူးအားနေတဲ့သူကသူ့ကိုနိုင်ရဲ့သူ့ကိုဆက်တာပေါ့ဒါကြောင့်ယေရှုကသူ့ကိုနိုင်တဲ့အခါမှာသူကယေရှုကိုလူလို့ကိုမခံချင်ဘူးဟုတ်လားယေရှုကိုတွေ့ရတဲ့ဖခင်တော်ဖခင်တော်ဖခင်တော်ယေရှုဟုတ်လားနတ်ဆိုကယေရှုကိုတွေ့တော့ဘာကြောင့်ဖခင်သားလို့ကြွေးကြော်တယ်လဲဖခင်သားဖြစ်တယ်လို့ဘာလို့လူတွေကြားအောင်ရှောက်အော်ရတာလဲသူရှုံးတယ်လေအဲ့ဒီတွေးသားရှိတဲ့လူအားနေတဲ့လူအပြစ်ရဲ့ပုံကံတန်ရှိတဲ့လူအပြစ်ရှိရလို့ကျွန်တော်မဆိုလိုဘူးနော်ယေရှုမှာအပြစ်မရှိဘူးအပြစ်နဲ့ပြည့်စုံတဲ့ပုံကံတော့ရှိတယ်အားနေတဲ့တွေးသားရှိတဲ့ဖြားနိုင်တဲ့နားနိုင်တဲ့လေးလံထမ်းနိုင်တဲ့ပုံကံရှိတယ်အဲ့ဒီပုံစံရှိတဲ့လူကလူဖြစ်တဲ့ယေရှုကအာဒံတက်တော်နေသေးတယ်။အဲ့ဒီလိုအနေအထားနဲ့သူ့ကိုနိုင်သွားတဲ့အခါမှာသူကယေရှုကိုလူသားလို့ကိုမခံရဲဘူး။ရှက်လို့ရှက်လို့အဲ့ဒါကြောင့်သူဘယ်လိုပဲဝန်ခံလဲ။ဖခင်သားဖခင်သားယေရှုအဲ့တော့ခရစ်ယာန်တွေကသွားပြီးခွန်အားယူတယ်။ဘယ်သူဝင်ကတော့သွားခွန်အားယူရလဲ။စာနာကယေရှုကိုတွေ့တာလေဖခင်သားဖခင်သားလို့ဟောရတဲ့သွားပြီးခွန်အားယူနေတယ်ယေရှုပြောတာကတော့ခွန်အားမယူဘူးနတ်ဆိုပြောတာတော့သွားပြီးခွန်အားယူတယ်ကျွန်တော်တို့ပြောင်းပြန်ဖြစ်မနေဘူးလားယေရှုကပြောတယ်လူသားဒီတောက်တော်သူတို့ကိုရှာ၍ကယ်တင်အံ့သောငါကြွလာတယ်ဘာသားတယ်လဲလူသားဒီကတစ်တိုင်ပေါ်မှာမြောက်ထားခြင်းကိုခံရမယ်ဘာသားလဲလူသားယောနာသည်ငါးကြီးဝမ်းပိုက်ထဲ၌သုံးရက်နေရာတကယ်သို့
လူသားဒီမြေကြီးအောင်၌တုံးရက်နေရမည်ဘာသားလဲသူကိုယ်သူလူသားလို့ပြောတာကြောတယောက်မှခွန်အားမယူဘဲနဲ့နတ်ဆိုကတန်ဖျားသားယေရှုဖျားသားယေရှုဆိုအဲ့ဒီနေရာမှာကျွန်တော်သွားခွန်အားယူနေတယ်နတ်ဆိုကယေရှုကိုဖျားသားမို့လို့ကြောက်တယ်အဲ့ဒီနေရာမှာကျွန်တော်သွားပျော်နေတယ်ဒီမောလို့ခွန်အားယူရမှာကဘယ်မှာလဲလူသားဟာယေရှုဟာလူသားဖြစ်ရက်နဲ့နတ်ဆိုကိုနိုင်တယ်သူတားရှိရက်နဲ့နတ်ဆိုကိုနိုင်တယ်အာမင်အာမင်ရက်နဲ့နတ်ဆိုကိုနိုင်တယ်ခွန်အားမရှိဘဲရက်စုံစမ်းခြင်းကိုအောင်တယ်ဖျားတတ်တဲ့ဖျားတတ်တဲ့လူဖြစ်ရက်နဲ့လောကဒဏ်ကိုအောင်တယ်အာမင်အာမင်နတ်ဆိုရင်ခွန်အားယူစရာကဘာလဲလူသားငါလဲငါလဲလူသားပဲငါလည်းဖြားတတ်တယ်ငါလည်းအားနေတယ်ဒါပေမဲ့ယေရှုတော်အောင်သေးတယ်ဆိုရင်ငါလည်းအောင်နိုင်တယ်အာမင်အဲ့ဒီနေရာမှာခွန်အားယူရမယ်လေအဲ့ဒါလို့ခွန်အားယူမှမှန်တာနတ်ဆိုကယေရှုကိုဖျားသားလို့ကြွေးကြော်တာကိုကျွန်တော်တို့ကဟုတ်လားပြီးမှန်လားပြီးထင်ပြီးတွားပြီးမှအဲ့ဒီမှာတွားခွန်အားယူရင်ဖျားသားမို့လို့နတ်ဆိုကိုနိုင်တယ်မတော်ကပါတိုင်းလေ။အဲ့မတော်ကလူသားဆိုပေနိုင်မယ်။အဲ့တလို့တော့ခွန်အယူမှာတော့မှာပေါ့။မတော်နဲ့နိုင်တယ်။ဘာကြောင့်လဲ။လူသားကနိုင်တာ။လူသားကဘာကိုနိုင်တယ်လဲ။လက်စုပ်ကိုနိုင်တယ်။အာမင်။တော့ယေရှုကိုလာဆောင်စမ်းတဲ့စုံစမ်းခြင်းကိုကျွန်တော်ပြန်ကြည့်မယ်။ယေရှုကိုမာနကလာဆောင်စမ်းတဲ့အာမာနကဘုံကျွန်တော်သိပြီဆိုတော့အဲ့မှာနတ်ကလာဆုံဇမ်းပြီအဲ့တော့ဗာပြောပြီလေဗိုက်စာနေတယ်တွေးသားကဗိုက်အစာအဟာရကိုရှာနေတဲ့အချိန်စာနေတဲ့အချိန်မှာရောက်လာတယ်တင်းဒီဖျားသားတော့မန္တလောတဲ့မန်ရဲတဲ့ကြောက်ခဲကိုမုတ်လို့တာအဲ့တော့ကြောက်ခဲကိုမုတ်လို့ရင်ဗာဖြစ်ကြောင်းတက်တည်ပြုရရောက်တယ်ဖျားသားဖြစ်ကြောင်းတက်တည်ပြုရရောက်တယ်အဲ့တော့ယေရှုကဖျားသားဟုတ်လားဖျားဟုတ်လားဖျားသားဟုတ်လားဟုတ်တယ်ဖျားသားပဲဒါပေမဲ့အခုသူရှင်နေတာကဖျားအနေနဲ့လားရှင်တာလားလူအနေနဲ့ရှင်တာလားလူအနေနဲ့ရှင်နေတာဖျားသားတော့ဟုတ်တယ်ဒါပေမဲ့ဖျားသားရဲ့တကူနဲ့မရှင်ဘူးဖျားသားရဲ့တကူနဲ့အားလုံးကိုစွန့်ထားအခုသူရှင်နေတာဘာအနေနဲ့ပဲရှင်နေရလဲလူသားအနေနဲ့ပဲရှင်နေတာဖြစ်တယ်ဆိုတော့လူသားဖြစ်တဲ့သူကိုလက်ဆိုးကဘာဖြစ်ကြောင်းတက်တည်ပြုခိုင်းတာလဲဖျားသားဖြစ်ကြောင်းတက်တည်ပြုခိုင်းတာဖြစ်တယ်ဆိုတော့အမှယေရှုပြန်ပြောတဲ့စကားလိုက်ဆိုရလူသားသည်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 မုတ်အားဖြင့်တာမုတ်အားအသက်ကိုမွေးရသည်မဟုတ်အသက်ကိုမွေးရသည်မဟုတ်လူဆိုရင်ဘာနဲ့ပဲအသက်မွေးရတာမဟုတ်ဘူးလေမုတ်အားဖြင့်တာအသက်ကိုမွေးရသည်မဟုတ်ဖျားသခင်မိတ်တော်မူသည်များအားဖြင့်သာအသက်မွေးရ၏အာမင်အဲ့တော့အဲ့ဒီနတ်ဆိုသူကဘာဖြစ်ကြောင်းတက်တည်ပြခိုင်းတယ်လဲဖျားသားဖြစ်ကြောင်းဖျားဖြစ်ကြောင်းတက်တည်ပြခိုင်းတယ်တက်တည်ပြခိုင်းတယ်ဆိုတော့ဘာကြောင့်လဲဘာကြောင့်လဲဘာကြောင့်ယေရှုကိုဖျားသားဖြစ်ကြောင်းတက်တည်ပြခိုင်းရလားသူမသိလို့ဘောအရင်စဉ်းစားကြသူမသိဘူးယေရှုဟာဖျားသားလားလူသားလားသူမသိဟုတ်လားသူမသိလို့သူစမ်းနေတာလေသူစမ်းနေတာယောက်ျားလားမိန်းမလားသူစမ်းနေတာအထီးလားအမလားသူစမ်းနေတာဖျားသားလားလူသားလားဆိုတာသူစမ်းနေတာအဲ့တော့ဖျားသားဖြစ်ရဲ့တဲ့ကြောက်ခဲကိုမုတ်လို့ပါသူသိချင်တာယေရှုဟာဖျားသားဟုတ်လားမဟုတ်လားသူသိကြတယ်။ဘာကြောင့်လဲ။သူကြည့်လိုက်ယေရှုဟာလူတွေထဲကလူတယောက်ပဲ။ဟုတ်လား။ယေရှုဆိုတဲ့လူသားကိုသူကြည့်လိုက်ရင်အပြစ်ကမွေးလာတဲ့လူသားရဲ့အားလုံးနဲ့တူလား။တူတယ်။အတူတူပဲ။ဒီတယောက်မောရင်ဒီတယောက်လည်းမောတယ်။ဒီတယောက်ပင်ပန်းရင်ဒီတယောက်လည်းပင်ပန်းတယ်။ဒီတယောက်အိမ်ကရင်ဒီတယောက်လည်းအာအိမ်ကအတူတူပဲ။
Tangga pjatanaga di tega ni tan shin jin twat de, di tega ni chau mat chin twat de, di tega ni hou man jin twat de, tissa twat de, gati yi jin twat de, gayu na phat la. Chan le lu re ga tissa me re, chan le lu re ga mudan bi we re, chan le lu re ga leng le le za re, han sao na re ne be atet shin bi, di bi yo ga tissa twat ni re, atet shin jin man ni. Lu ro lu we, lu re ro mu du bu. Tu ti re lu re mu du bu.두띠래누가까오노두부시아띠엄마부시두띠부래누리가아로마너두배가누리지배두내두두리배디띠역가로두내마두부예수가로두두가라에나이찐케를누내마두호만진배트배뜻사배트배페야이에더보르바와트배루시스배ဖျားရဲ့တဘောတဘာဝထွက်လာတော့ကြည့်ပြီဟိုလူပါပဲဒါနဲ့ဖျားများလားမသိရောရှက်ဘာကြောင့်လဲကဘာဦးလုံးကသူ့ကိုဖျားကမာထားတဲ့သဘောရှိတယ်မိမအမျိုးနွယ်အဖြစ်တင်းရဲ့ကောင်းကချိန်ပါဖျားချိန်ထားလားဖျားသူ့ကိုချိန်ထားတာအဲ့တော့အဲ့ဒီမိမအမျိုးနွယ်ကိုသူလိုက်ရှာနေတာလက်ပေါင်း၄ယောက်ရှိပြီသူ့ကိုသူ့ရဲ့ကောင်းကိုဘာလို့လဲဒီလဲချိန်နေတယ်အမေဖျားကအဲ့ဒီမိန်းမရဲ့အမျိုးကိုသူ့ကိုပေးမသိဘူး။ပေးသိရင်သူဘာလုပ်ရုံနဲ့။အာသူအရင်ကြိတ်ပါ။ဟုတ်လား။ယေရှုမွေးတဲ့အချိန်မှာကလေးကယေရှုကိုသူကြိတ်ဖို့လိုက်ရှာတယ်လေ။စဉ်းစားကြည့်နော်။ယေရှုကနော်တင်းကုန်းမှာလူမသိသူမသိနေရမှာမွေးမှပဲ။နတ်ဆိုးကယေရှုကိုမတွေ့မှာ။ဖျားကယေရှုကိုဖတ်ထားရ။ယေရှုကနတ်ဆိုးကိုမကြိတ်ခင်နတ်ဆိုးကဘုရုကိုအရင်ချိန်သွားနိုင်လေယေရှုကိုအရင်ချိန်သွားနိုင်တယ်လေဟာ sorry ဖေရုမင်းကြီးကတနေ့အောက်ကလေးကိုအကုန်တက်ဖို့လိုက်ရှာဟုတ်လားအဲ့ဒါဖေရုရဲ့အကြံမဟုတ်ဘူးနတ်ဆိုးရဲ့အကြံသူတဲလုံးစားရသွားတယ်ငါရဲ့ခေါင်းကိုချိန်မယ်နော်မိမအမျိုးရောက်လာပြီတနေ့ရောက်လာပြီတနေ့ဘယ်တယောက်မှန်းတော့မသိဘူးအဲ့ဒါနဲ့သူကစံတော်ဝါနဲ့တနေ့အောက်ကလေးကိုအကုန်လုံးကိုတပ်ပြေဆိုမှသူကဟေရုဖျားကနေအကြံကိုပေးလိုက်တာဖြစ်တယ်ဆိုတော့ကနတ်ဆိုးဟာယေရှုကိုလိုက်ရှာနေတာကြာဒါပေမဲ့ဘယ်တယောက်မှမသိဘူးဒါနဲ့သူလာစုံစမ်းပြီးတင်းဒီဖျားသားတော်မန္တလောတဲ့ကဲအဲ့တော့မန်ချောင်းပြလိုက်ရင်မန်ချောင်းပြလိုက်ရင်ငါမန်ချောင်းပြရင်အသီးခံရမယ်နာမန်ကြောင့်ပြရင်အစော်ခံရယေရှုဖျားသားမလားမနဲ့နာမန်မန်ကြောင့်ပြသလားအဲ့ဒါသူပါပြန်ပြောလေလူသည်မဟုတ်အားဖြင့်သာအသက်ကိုမွေးရသည်မဟုတ်ကဲဒါဆိုရင်ဖျားသားသည်လားလူသည်လားလူသည်ဒါဆိုရင်ဖျားသားဖြစ်ခြင်းနဲ့ငါဖျားသားกว่าမင်းကြောက်စမ်းဆိုပြီးမှနေထုတ်လာလားမဟုတ်ဘူးလူပဲလူဟာမုံနဲ့ပဲအသက်ရှင်တာမဟုတ်ဘူးငါလူပါလို့ပြန်ပြောပြီးခေါကောင်ထွက်ပြေးပါတယ်ဒါဆိုရင်ဖျားသားမလို့နိုင်တာလားလူသားဖြစ်ရက်နဲ့နိုင်တာလားလူသားဖြစ်ရက်နဲ့နိုင်ဒါဆိုရင်နတ်ဆိုးကိုနိုင်ဖို့ဘာဖြစ်စရာမလိုဘူးလဲနတ်ဆိုးကိုနိုင်ဖို့ဘာဖြစ်စရာမလိုဘူးလဲဖျားဖြစ်စရာမလိုဘူးဖျားသားဖြစ်စရာမလိုဘူးနတ်ဆိုးကိုနိုင်ဖို့ဘာဖြစ်ရင်ရပြီလဲဘာဖြစ်ရင်တော့ရပြီလဲလူဖြစ်ရင်တော့နတ်ဆိုးကိုနိုင်ပြီအာမင်အဲ့လိုပြောလို့ယေရှုကဖခင်သားမို့ဖခင်ဝိညာဉ်တုထာမရှိဘူးကျွန်တော်မဆိုလိုဘူးအဲ့ဒီနေ့မှာသူရင်ဆိုင်တိုက်ခိုက်ဖြေရှင်းတာဟာဖခင်ရဲ့ပကတိကိုထုတ်ပြပြီးနိုင်သွားတာလားလူပကတိကိုထုတ်ပြပြီးနိုင်သွားတာလားအဲ့တော့ကျွန်တော်ဗာနာလေရလဲဆိုပြီးကျွန်တော်တို့လူဖြစ်ရင်ပဲလူဆိုတာနတ်ဆိုးကိုနိုင်ပြီးသားဖြစ်တယ်အာမင်။လက်ဆိုရအချင်းတို့မြတ်သားစွာဝိခွာကြလော့။ဉာဏ်ကြီးကိုပြည့်စေ၍ဉာဏ်ကြီးကိုနိုင်ကြလော့။ခင်လေငါတို့ကို၎င်းမိုးကောင်းကင်ညက်တို့ကို၎င်းမိုးကောင်းကင်ညက်တို့ကို၎င်းတားရှင်တို့ကို၎င်းတားရိုင်းတို့ကို၎င်းတားရိုင်းတို့ညီတပြင်းလုံးနဲ့တကွာညီပေါ်မှာတွားတွားတတော်တတော်တို့ကို၎င်းအောက်ဆိုးလော့အောက်ဆိုးလော့လူကိုကောင်းကြည့်ပေးလူကိုကောင်းကြည့်ပေးဟာဒါဆိုရင်ညီတပြင်းလုံးကိုအုပ်ဆိုးခွင့်ဒီလူမှာရှိပြီးသားလားနိုင်ဘက်အခွင့်ဒီရှိပြီးသားလားရှိပြီးသားရှိပြီးသားအဲ့ဒီမှာကြည့်
နေတပြင်းလုံးလို့ပြောတယ်နေတပြင်းလုံးနဲ့တကွနေတပြင်းလုံးလို့ပြောရင်ခြေလေးချောင်းပါလားပါတယ်ခြေနှစ်ချောင်းပါတယ်ခြေတော့မရှိတဲ့ဘိုင်းနဲ့သွားတဲ့တက်တော့ဟာကင်းမီကောင်းမွေအကုန်ပါလားပါတယ်ဒါဆိုရင်နေတပြင်းလုံး plus upon နေတကွတဲ့မြေပေါ်မှာသွားသွားတက်တော့တက်တော့လို့ကိုဘာလို့ပါတယ်လဲအုပ်ဆိုးပါတဲ့ဘုရားလူမဟာဒါဆိုရင်นี่ตะเปียนลงโกเปียวลงกะมวยนี่ปาบี้บีล่ะเคมีคอกนี่ปาบี้บีล่ะปาบี้ล่ะมีตะเปียนลงสรอะกုံลงปาบี้บีเว่บ้าจอกตีตั่นคว้ทุบบีขับเปียวได้เลยสรลูกโกตริทาซิจิไอ้นี่มวยนี่ลายไอ้นี่เคมีคอกนี่ลายนายบาโลตีตั่นมาฮะเดอาเมนมวยบโลลามเลยสรพญาจูตีล่ะตีเด้สรกะพญาหาลูกโกกองจีปีกระเดกะနိုင်ဖို့အရိုက်အရာနဲ့အခွင့်အာဏာပေးပြီးသားဖြစ်တယ်။လူဖြစ်ရင်နတ်ဆိုးကိုနိုင်တယ်။အာမင်။အဲ့ဒီအသက်ရှင်ခြင်းကိုယေရှုကလူသားအနေနဲ့သူ့ရဲ့အသက်တာထဲမှာကျွန်တော်တို့ကိုပြသတော်ပြီးပြီ။လူဖြစ်ခြင်းနဲ့ပဲရှင်ရဲ့လူဟာနတ်ဆိုးကိုကျော်လွှားနိုင်တယ်ဆိုတဲ့သဘောတဘာဝကိုသူ့ရဲ့အသက်တာထဲမှာကျွန်တော်တို့ကိုပြသတိုးတင်ထားတယ်။ဆိုတော့အားကြီးလို့နတ်ဆိုးကိုနိုင်ခြင်းမဟုတ်တကူကြီးလို့နတ်ဆိုးကိုနိုင်ခြင်းမဟုတ်เนาะပညာအရန်တက်လို့နတ်ဆိုးကိုနိုင်ခြင်းမဟုတ်သူဒီအာဒံချက်နေတယ်အာဒံချက်နေတဲ့သူဖြစ်တယ်ဒီနေ့အာဒံချက်နေသွားတဲ့ကျွန်တော်တို့လည်းယေရှုလေးသူနတ်ဆိုးကိုနိုင်နိုင်စွမ်းရှိတယ်ဘယ်လိုပဲအသက်ရှင်ရမလဲယေရှုလေးသူပဲအသက်ရှင်ရမှာဖြစ်တယ်ယေရှုလေးသူပဲအသက်ရှင်ရင်ယေရှုမိသူပဲကျွန်တော်တို့လည်းလက်ဆိုးကိုအောင်းနိုင်စွမ်းရှိတယ်ဆိုတော့ဒီနေရာမှာနားလည်ရကဲတဆိတ်ယေရှုရဲ့လူသားအပိုင်းကိုကြည့်တော့အာဒံထဲနေတယ်ဒါပေမဲ့တစ်ခါမှကျွန်တော်တို့ကြည့်ရမယ့်အရာနောက်တစ်ခုရှိတယ်ယေရှုဒီဖခင်ဟုတ်ကြလားဖခင်ဟုတ်ကြလားဖခင်လည်းဟုတ်တယ်ဖခင်ဝိညာဉ်ရှိသလားဖခင်ဝိညာဉ်ရှိတယ်ဒါကတော့ကြွားချသွားပြီအာဒံထဲမှာဖယားဝိညာဉ်မရှိအာဒံထဲမှာဘာမရှိဖယားဝိညာဉ်မရှိယေရှုထဲမှာတော့ဖယားဝိညာဉ်ရှိကဲဒါဆိုရင်စဉ်းစားမယ်ယေရှုဟာအာဒံနဲ့တူသလားကျွန်တော်နဲ့တူသလားယေရှုဟာဖန်ဆင်းခံအာဒံနဲ့တူသလားကျွန်တော်တို့နဲ့တူသလားအာမင်ယေရှုအာဒံသလားကျွန်တော်တို့အားနေတယ်ဘယ်သူကတော့အားမနိုင်ဘူးလေယေရှုဟာဖြားနိုင်လားကျွန်တော်တို့ဖြားနိုင်လားဘယ်သူကမဖြားနိုင်ဘူးလေတော့ဆိုရင်ယေရှုဟာဘယ်သူလဲသူကျွန်တော်လည်းလူသားဖြစ်ခြင်းကိုကြည့်ရင်ဘယ်သူလဲသူကျွန်တော်လည်းသူနောက်ထပ်သူလာဖတ်သွားမယ်ယေရှုထဲမှာဖယားဝိညာဉ်ရှိသလားယေရှုထဲမှာခရစ်တော်ရဲ့ဝိညာဉ်ရှိသလားကျွန်တော်တို့ထဲမှာရောခရစ်တော်ရဲ့ဝိညာဉ်ရှိသလားကျွန်တော်တို့ကခရစ်တော်ရဲ့ဝိညာဉ်ကိန်းဝတ်သလားကိန်းဝတ်တယ်ဒါဆိုရင်ကျွန်တော်ဘာထပ်တူသွားပြီလဲယေရှုနဲ့နှစ်ထပ်ကွမ်းထပ်တူတယ်ပထမတူခြင်းကယေရှုနဲ့လူသားဖြစ်တယ်ကျွန်တော်တို့လည်းလူသားယေရှုနဲ့အာနေတယ်ကျွန်တော်တို့လည်းယေရှုနဲ့အာဒံထက်နေတယ်ကျွန်တော်တို့လည်းအာဒံထက်နေတယ်လူဖြစ်ခြင်းတူသလားတူရဲ့နောက်ထပ်တူတာကဘာလဲတင်ယုံကြည်သူဖြစ်တဲ့နေ့ကနေစပြီးယေရှုထဲမှာခရစ်တော်ရဲ့ဝိညာဉ်ရှိတယ်လို့သင်ထဲမှာလည်းခရစ်တော်ရဲ့ဝိညာဉ်ရှိတယ်ယေရှုထဲမှာဖယားအသက်ရှိတယ်လို့သင်ထဲမှာလည်းဖယားအသက်ရှိတယ်ခရစ်တော်ထဲမှာဖယားကိန်းဝတ်ပြီးအဲ့ဒီဖယားဟာလူသားဖြစ်တဲ့ယေရှုထဲမှာအလုပ်လုပ်တယ်လို့အဲ့ဒီဖယားဟာအခုသင်ထဲမှာအလုပ်လုပ်နေတယ်မဟုတ်ဘူးလားဒါဆိုရင်သင်နဲ့အာဒံကမြတ်တယ်ကျွန်တော်တို့နဲ့အာဒံနားရှင်ကြည့်ပါအောင်အာဒံနဲ့သင်တဲ့ဘသူကိုပြက်လက်အဖြစ်နှမျိုးရှိတယ်နှမျိုးရှိတယ်တစ်မျိုးကပါလေကျွန်တော်တို့ကအာဒံထက်နေတယ်ဟုတ်လားမွေးကလေးကကျွန်တော်ကအာဒံထက်နေပြီးမွေးလာတယ်ပထမမွေးချင်းလို့ကျွန်တော်တို့ခေါ်တယ်မိဘကနေမွေးလာတဲ့များအားလုံးဒီအာဒံနဲ့တူပြီးမွေးသလားအာဒံထက်နေပြီးမွေးသလားအာဒံထက်နေပြီးမွေးတယ်ဟုတ်ပြီမေယုံကြည်သူဖြစ်လာတဲ့ကေတင်ချင်းရပြီးတဲ့နေ့ကနေစပြီးကျွန်တော်တို့ထဲမှာခရစ်တော်ရဲ့ဝိညာဉ်လာပြင်းဖို့အဲ့တော့အပြင်ပိုင်းဆိုင်ရာလူသားဖြစ်ခြင်းကတော့အာရံတဲ့
နေပေမဲ့အသွင်ပိုင်းဆိုင်ရာမှာကျွန်တော်တို့ကခရစ်တော်ရဲ့ဝိညာဉ်ရှိတယ်။ဖခင်ဝိညာဉ်ရှိတယ်။ဖခင်တဘာဝရှိတယ်။ဖခင်ပကတိရှိတယ်။အာမင်။အဲ့တော့ဖခင်ပကတိရှိတဲ့ကျွန်တော်တို့အသွင်ပိုင်းဆိုင်ရာကတော့အာဒံထက်မြင့်တယ်။ရွေးလုပ်ခံရပြီးသားယုံကြည်သူကိုပြောတာနော်။ခရစ်တော်ရဲ့ဝိညာဉ်ကိုရပြီးသားယုံကြည်သူကိုဆိုလိုတယ်။ဆိုတော့ဒီနေ့ကျွန်တော်တို့ဟာသာဝရကလောက်ကျွန်တော်တို့ရည်တွက်တဲ့အခါဖခင်ရဲ့အကြံစီတော်ကိုစဉ်းစားတဲ့အခါဖခင်ရဲ့ရည်ရွယ်ချက်ကိုကျွန်တော်တို့ပြန်စဉ်းစားတဲ့အခါမှာဖခင်ကကျွန်တော်တို့ကိုအာဒံနဲ့တူစေချင်တာလားခရစ်တော်နဲ့တူစေချင်တာလားခရစ်တော်နဲ့တူစေချင်တာ။နောက်တစ်ခါတတိယချက်ပြောမယ်ကျွန်တော်တို့ကိုလူကောင်းဖြစ်တဲ့အာဒံနဲ့တူစေချင်တာလားဒုတိယလူယေရှုနဲ့တူစေချင်တာလားဒုတိယလူယေရှုနဲ့တူစေချင်တာ။အာမင်။ယေရှုကိုလည်းတင့်နဲ့တူအောင်ဘုရားကလောကကိုစေလွှတ်ခဲ့တာဖြစ်တယ်။တင့်နဲ့ကျွန်ုပ်ကိုလည်းယေရှုအတိုင်းဖြစ်အောင်လို့ကျွန်တော်ရဲ့ဝိညာဉ်ထဲကိုဘုရားဝိညာဉ်ထည့်ထားပြီလေ။ခရစ်တော်ရဲ့ဝိညာဉ်ကိုထည့်ထားပြီ။အဲ့တော့နှုတ်ဘောတော်ကတော့ဒါ යි ။နောက်ယောမအခန်းကြီး၈အငယ်၂၀ကိုလူဆိုရအောင်။ယောမ29တော့တုံးနိုင်မှာနားမယ်နော်25မိနစ်နဲ့30လောက်ပဲကျန်ပါတယ်ယောမ29 Okay ဒီ TV လိုက်ဆိုရအောင်မတွေ့ရင်လည်းကျွန်တော်ရှိကနေတန်ပြီးမယ်လက်ဆူပြီးပါဘုရားကြီးသာတော်သည်အများသောညီတို့တွင်သာဦးဖြစ်တော်မူပြီးအကြောင်းဘုရားကြီးသည်ရှေးမစွာကတည်တော်မူသောသူတို့ကိုသာတော်နှင့်ညီတော်သည်ချစ်စေခြင်းကရှေးမစွာကခွဲခန့်မတားတော်မူ၏အဲ့ဒီဒီကြည့်အောင်ဘုရားကတဲ့ဘယ်ကလေးကလဲဆိုရင်ရှေးမစွာကလေးကဘယ်လုံးကရှင်မစွာဆိုတာကဘာတည်ကြီးလားကဘာမတည်ခင်လားကဘာမတည်ခင်ဒါကြောင့်ကျွန်တော်စာရင်းလေးမှာလည်းကျွန်တော်ပြောခဲ့တယ်ဖခင်ဟာကဘာကိုမဖန်ဆင်းခင်ကလေးကအလုံးလုံးချင်းရှိတယ်လားရှိတယ်ရှိတယ်ကဘာကိုမဖန်ဆင်းခင်ကလေးကကြိုတင်ရွေးကောက်ကြိုတင်ခေါ်ခြင်းကြိုတင်လှုပ်ဆောင်ခြင်းကြိုတင်တွေးတော်ကြံစီဆုံးဖြတ်ခြင်းများစွာကိုဖခင်လုပ်ခဲ့အခုအဲ့ဒီထက်အချက်အဓိကအရေးကြီးတာကဘာလဲရှင်မစွာကလေးကဖခင်သခင်ကြီးကျွန်တော်တို့ကိုဘာဖြစ်စီဖို့သားတော်နဲ့တညီတရံတွေဖြစ်စီဖို့ဘာလုပ်ထားရလဲလဲခွဲခန့်မှတ်သားထားတယ်ဘုရုစိတ်ကူဘုရုကျန်စီဘုရုရည်ရွယ်ချက်ဘုရုရဲ့ဆန္ဒဘုရုရဲ့အိမ်မက်ဘုရုရဲ့ယူပါယုံလဲဘုရားရဲ့ယူပါယုံကကျွန်တော်တို့ကိုဘာဖြစ်စီခြင်းလဲသားတော်နဲ့တဏီဒီဖြစ်စီခြင်းလေတာရောကလူသားဆိုရင်ကျွန်ုပ်ကိုလည်းလူသားတာရောကဖျားသားဆိုရင်ကျွန်တို့ကိုလည်းဖျားသားတာရောကဆိုးဆန်သူဆိုရင်ကျွန်တို့ကိုလည်းဆိုးဆန်သူတာရောကရှင်ဘုရင်ဆိုရင်ကျွန်ုပ်ကိုလည်းတာရောကအမွေခံဆိုရင်ကျွန်ုပ်ကိုလည်းတာရောကအောင်မြင်သူဆိုရင်ကျွန်ုပ်ကိုလည်းတာရောကလူသားတိခံယူစဉ်လောကကိုအောင်မြင်သူဖြစ်တဲ့ဆိုရင်ကျွန်တော်ကိုလည်းလောကကိုအောင်မြင်သူဖြစ်စေခြင်းနဲ့တဏှီတဏ္ဍန်လည်းဖြစ်စေခြင်းနဲ့ပကတိလည်းညီစေခြင်းနဲ့အောင်မြင်မှုလည်းညီစေခြင်းနဲ့အကြိုက်အရာလည်းညီစေခြင်းနဲ့အသက်ရှင်မှုလည်းခြေလမ်းလည်းညီစေခြင်းနဲ့ယေရှုလည်းဒီလိုအသက်ရှင်ရင်ကျွန်တော်ကိုလည်းဒီလိုပဲရှင်စေခြင်းနဲ့ယေရှုကနတ်ဆိုးကိုလူအနေနဲ့အောင်မြင်သွားတယ်လို့ကျွန်တော်တို့ကလည်းလူဘဝမှာနေစဉ်ကလေးကအောင်မြင်ဖို့ဘုရားအလိုရှိတယ်။အာမင်။ယေရှုလည်းအသွေးသား၌နေစဉ်ပင်စုံစမ်းနှောက်ရှက်ခြင်းစုံစမ်းစစ်ကြောခြင်းစုံစမ်းသွေးဆောင်ခြင်းအမျိုးမျိုးကိုခံရပြီးမှကြော်လွန်အောင်မြင်တယ်လို့သင်နဲ့ကျွန်ုပ်လည်းပဲဒီအားနည်းတဲ့ကိုယ်ခန္ဓာအแทမှာနေစဉ်ပင်ယေရှုနည်းသူအောင်မြင်ဖို့ရှင်မစွာကလေးကဘုရားခင်လူရှိတယ်။အာမင်။တဏှီတဏ္ဍန်ဒီဆိုတဲ့အရာဒီပဂတိပိုင်းဆံရကိုလည်းဆိုလို့လေခရီးသားတော်ဒီခရီးပဂတိရှိတယ်။ဒါကြောင့်ကျွန်တော်တို့ကလည်းခရီးပဂတိပြီးတယ်။ခရီးသားတော်ထဲမှာခရီးသားတော်ထဲမှာခရီးရှိတယ်။ကျွန်ုပ်ထဲမှာလည်းခရီးရှိတယ်။ခ
ဖယားသားတော်လူလာဖြစ်တော့လောကဓာတ်ကိုကြုံရတယ်ကျွန်တော်တို့လည်းလောကဓာတ်ကိုကြုံရတယ်ယေရှုကိုဖယားကတမင်တကာမာနရဲ့စုံစမ်းခြင်းကိုခံဖို့တော်သေးကိုဖယားပို့လားပို့တယ်ကျွန်တော်တို့ကိုလည်းဖယားပို့မယ်အာမင်ယေရှုရဲ့ဝိညာဉ်တော်သည်ယေရှုကိုတော်သို့ကိုဆောင်တော်မူ၏မာနဤစုံစမ်းခြင်းကိုခံခြင်းအလို့ငါဘာဘုခံဖို့ဘဒုကဝိညာဉ်တော်ကဘဒုကိုယေရှုကိုဘယ်ပို့တော်တယ်တမေတကာပို့လားရည်ရွယ်ချက်ရှိရှိပို့လားဘာကြောင့်မာနရဲ့စုံစမ်းခြင်းကိုခံဖို့တမေတကာပို့တယ်လဲအောင်ရစေချင်လို့တင့်ကိုစုံစမ်းခြင်းနဲ့ဘုရားပို့မလားပို့တယ်ဒါဆိုဝိညာဉ်တော်နဲ့တွားလာတော်သူသည်စုံစမ်းခြင်းနဲ့ရောက်မယ်လို့ပြောတာအာမင်တင့်ကိုဘုရားပို့မလားပို့တယ်ဘာတော့လဲသူရဲ့ဆန္ဒကဘာလဲတားတော်နဲ့တဏှီကြီးဖြစ်စေခြင်းကတားတော်နဲ့တဏှီကြီးဖြစ်စေခြင်းတားတော်အောင်လေတင့်ကိုလည်းအောင်စေခြင်းနဲ့သားတော်ကိုပို့တယ်လို့တင့်ကိုလည်းပို့မှာပဲအာမင်အောင်မြင်စေတဲ့နိလန်လေးပြည့်တဲ့အောင်မြင်စေနိုင်တဲ့အသက်လေးဖြည့်ပေးနေတာဖြစ်တယ်။ယနေ့ခရစ်တော်သည်လူစားတိခံယူခြင်းအဖြစ်ဖခင်ကိုလူအထဲတည်ဆောင်လာခဲ့တယ်။ဖခင်ရဲ့အလုံးလုံးခြင်းကိုမြေကြီးပေါ်မှာလူအဖြစ်ချေရှားစီခဲ့တာဖြစ်တယ်။အဲ့ဒီအရာဒီယနေ့ကျွန်တော်တို့အသက်တာထဲမှာထပ်တူထပ်မြဖြစ်စေနေတယ်ယေရှုကိုကြည့်ကိုကိုကိုမြင်ရမယ်ယေရှုကိုနားလည်ရင်ကိုကိုကိုနားလည်မယ်ယေရှုကိုသဘောပေါက်ရင်ကိုကိုကိုသဘောပေါက်မယ်ယေရှုထဲမှာဖခင်ဘယ်လိုအနုလုပ်တယ်လဲဆိုတော့တွေ့ရင်ကို့ထဲမှာဖခင်ဘယ်လိုလုပ်မလဲဆိုတော့ကိုတွေ့မယ်ယေရှုဟာနတ်ဆိုးကိုဘယ်လိုရင်ဆိုင်ကျော်လွှားသွားတယ်လဲဆိုတော့တွေ့ရင်ကိုလည်းပဲဘယ်လိုရင်ဆိုင်ကျော်လွှားရမလဲဆိုတော့သိရမယ်ယေရှုဟာအောင်မြင်ပြီးတော့ဘယ်နေရာမှာရောက်လဲဆိုတော့သိရင်ကိုယ်လည်းဘယ်နေရာရောက်မလဲဆိုတာတွေ့ရမယ်။ယေရှုဟာပြန်ရှင်တဲ့အခါမှာဘာပိုင်ဆိုင်တယ်လဲဆိုတာကိုတွေ့ရင်ထာဝရမှာသင်ပါပိုင်ဆိုင်ရမလဲဆိုတဲ့တွေ့။ယေရှုကိုသဘောပေါက်တယ်လေကိုယ့်ကိုယ်ကိုသဘောပေါက်တယ်လေ။ယေရှုကိုပိုင်ချာနားလည်လေလေကိုယ့်ကိုယ်ကိုပိုင်ချာနားလည်လေလေပဲ။ယေရှုရဲ့လူဘဝအတိတ်ဘယ်ကိုနားလည်နေလေကိုယ့်ရဲ့လူသားဘဝအတိတ်ဘယ်ကိုနားလည်နေလဲယေရှုဘယ်လိုအသက်ရှင်လဲဆိုတာကိုသိရင်ကိုယ်လည်းနေ့တိုင်းဘယ်လိုအသက်ရှင်ရမလဲဆိုတာသိသွားမှာဒါဖခင်ရဲ့အကြံစီဖြစ်တဲ့ကျွန်တော်တို့ကိုတားတော်နဲ့တန်ကြီးတရတန်နဲ့ဖြစ်ဖို့ဖခင်လုပ်နေတယ်ဒါကြောင့်ဆိုဒီဒီဟာလေးနည်းနည်းစဉ်းစားပြီးအဆုံးသတ်မယ်တားတော်ကိုကျွန်တော်တို့နဲ့တန်ကြီးဒီတရတန်နဲ့ဖြစ်ဖို့ဆိုရင်ဖျားလောက်ရမယ့်အရာဘယ်နှခုရှိမှာဒီမှာဆိုပါစို့ယောက်ျားလေးကိုမိန်းကလေးအတိုင်းဖြစ်အောင်မိန်းကလေးအတိုင်းဖြစ်အောင်ဘယ်လိုလုပ်မိန်းကလေးကမိန်းကလေးပဲယောက်ျားလေးကယောက်ျားလေးပဲဟုတ်လားမတူဘူးကွဲလားကွဲဒါပေမဲ့ကျွန်တော်တို့မင်းကလေးနဲ့ယောက်ျားလေးကိုတင်ကြီးကြီးဖြစ်စေချင်တယ်လို့ပြောရင်ဘုဒ္ဓကိုဘယ်လိုဖြစ်အောင်လုပ်ရအောင်လဲဘုဒ္ဓကိုဘယ်လိုဖြစ်အောင်လုပ်ရအောင်လဲဒါစရိစံနဲ့ဥမာထားမှာကွာဒါဆိုရင်စရိစံနဲ့ဥမာပြောဒေါင်းနဲ့ကြီးကြီးကန်းနဲ့ဒေါင်းတသက်စီပဲနော်ဒေါင်းကတသက်ကြီးကန်းတသက်ဒေါင်းကိုကိုကကြီးဖြစ်စေချင်တယ်ကြီးကိုလည်းကိုကဒေါင်းဖြစ်စေချင်တယ်ကြီးနဲ့ဒေါင်းကိုတင်ကြီးကြီးဖြစ်စေချင်တယ်ဆိုရင်ဘယ်လိုလုပ်အောင်လဲညီဒီဖြစ်စေခြင်းကဲဟုတ်ပြီ။ဘုနာဖရားရဲ့အကျင့်စီနဲ့ပြန်သွားမယ်။တားတော်နဲ့ကျွန်တော်တို့ကိုဗာဖြစ်စေခြင်းတညီဒီတရရန်ဒီဖြစ်စေခြင်းကျွန်တော်ကိုဘုသူနဲ့ညီစေခြင်းလဲ။တားတော်နဲ့ညီစေခြင်း။တားတော်ကိုလည်းကျွန်တော်နဲ့ညီစေခြင်း။တညီဒီဖြစ်စေခြင်း။ဒါဆိုရင်ကြီးနဲ့တောင်းကိုတညီဒီဖြစ်ဖို့ဆိုရင်ဘယ်လိုလုပ်အောင်လဲ။ကြီးကိုဗာဖြစ်အောင်လုပ်အောင်လဲ။တောင်းဖြစ်အောင်လုပ်အောင်။တချမ်းဟုတ်လားကြီးကဒေါင်းဖြစ်သွားရင်ကြီးကဒေါင်းနဲ့ညီမလားချစ်ချစ်သွားရင်လေ
down ကဂျီနဲ့ဖြစ်သွားရင် sorry down က sorry ဂျီက down ဖြစ်သွားရင် down နဲ့ညီသလားညီတယ်ဒါပေမဲ့ down ကဂျီနဲ့ညီပြီလားညီမညီသေးဘူးဒါဆိုရင် down ကိုလည်းဘာထပ်လို့ရအောင်လဲဂျီပြောင်းလို့ရအောင်လုံးလိုက်ရမှာပေါ့ down နဲ့ဂျီကတညီကြီးဖြစ်ဖို့ဆိုရင် down ဟာဂျီဖြစ်ခြင်းရော down ဖြစ်ခြင်းရောနှစ်မျိုးလုံးရှိမှရdown ကလည်း g နဲ့တညီပြီးဖြစ်ဖို့ဆိုရင်သူ့မှာ g ဖြစ်ခြင်းရော down ဖြစ်ခြင်းရောတညီပြီးဖြစ်ရအောင်ဒါမှတစ်ယောက်ညီတော့မှာအခုမှာနော်ကျွန်တော်စကလုံးရှုပ်သွားတာမသိဘူးဒါပေမဲ့တရားသဘောပေါက်နေတယ်ဖေယားကသူ့ရဲ့တားတော်ကိုကျွန်တော်တို့နဲ့တညီပြီးဖြစ်စေခြင်းဒါပေမဲ့တေသနာကသူ့တားတော်ကဖေယားလားလူလားဖေယားကျွန်တော်တို့ကလူလားဖေယားလားလူဒါဆိုရင်သူတားတော်နဲ့ကျွန်တော်တို့ကိုတဏှီကြီးဖြစ်အောင်လုပ်ဖို့ဆိုရင်သူတားတော်ကိုဘာဖြစ်စေရမလဲသူတားတော်ကိုဘာဖြစ်စေရမလဲသူတားတော်ကိုဘာအတိုင်းဖြစ်အောင်လုပ်ရမလဲဘုသူ့ရဲ့သူအောင်လုပ်ရမလဲဘုသူ့ရဲ့အတွေ့အကြုံကိုပေးရမလဲဘုသူ့ရဲ့ပဂတိကိုပေးရမလဲဘုသူ့ရဲ့ဆံမှုခွဲကိုဖြေခိုင်းရမလဲဘုသူ့ရဲ့သေခြင်းကိုဝင်ခိုင်းရမလဲဘုသူ့ရဲ့ခရီးကိုသွားခိုင်းရမလဲဘုသူသွားမယ်ငရေကိုသွားခိုင်းရမလဲသူတားတော့ကိုဘုသူနဲ့တူစေချင်တာလဲသူတားတော့ကိုလူနဲ့တူစေချင်တာဒါဆိုရင်သူတားတော့ကိုလူနဲ့တူအောင်သူအရင်တော့ရမယ်ကဲဒုတိယတစ်ပိုင်းကျွန်ုပ်ကိုဘုသူနဲ့ညီစေချင်တာလဲဒါဆိုရင်ကျွန်ုပ်ကိုလည်းကျွန်ုပ်ကိုလည်းကျွန်ုပ်ကိုဘာဖြစ်အောင်လုပ်ရမလဲကျွန်ုပ်ကိုဘာဖြစ်အောင်လုပ်ရမလဲကျွန်တော်ကိုတားတော့အတိုင်းဖြစ်အောင်လုပ်ရမယ်။တားတော့ကဖျားဖြစ်ရင်တားတော့ကဖျားဖြစ်ရင်ကျွန်တော်ကိုလည်းဖျားဖြစ်အောင်လုပ်ရမယ်။တားတော့တားတော့ဒီဖျားပဂတိရှိရင်ကျွန်တော်ကိုလည်းဖျားပဂတိရှိအောင်လုပ်ရမယ်။တားတော့မှာဖျားရဲ့ပုံရံရှိရင်ကျွန်တော်ကိုလည်းဖျားရဲ့ပုံရံတားတော့မှာဖျားသက်ရှိရင်ကျွန်တော်ကလည်းဖျားအသက်တားတော်နဲ့ကျွန်ုပ်ဟာတဏှီတဒဏ်ကြီးဖြစ်ဖို့ဆိုရင်တားတော်ကကျွန်ုပ်တန်းဖြစ်ရမယ်ကျွန်ုပ်ကလည်းတားတော်တန်းဖြစ်ရမယ်အဲ့ဒါမှပဲဖခင်ရဲ့ရည်ရွယ်ချက်ကပြည့်ပါအာမင်ဖခင်ရဲ့ရည်ရွယ်ချက်ကတားတော်ကိုကျွန်ုပ်နဲ့ပဲတူဖို့မဟုတ်ဘူးကျွန်ုပ်ကိုလည်းတားတော်နဲ့တူဖို့ဒါဆိုရင်ယေရှုလူစားတိလာခံယူခြင်းဒီတားတော်ကဘယ်သူနဲ့တူဖို့လာတာလဲလူနဲ့တူဖို့လာတာအဲ့တော့လူရဲ့နှိမ့်ချခြင်းတိုင်းနှိမ့်ချတယ်လူရဲ့အားနည်းခြင်းတိုင်းအားနည်းလူရဲ့တွေးတားနဲ့ပြည့်စုံတယ်လူမှာရှိသမျှသောအပြစ်သားရဲ့ပုံရံသူမှာရှိတယ်ဒါကလူနဲ့ထက်သူထက်မြောက်ဖြစ်ဖို့ပြုလာခဲ့ခြင်းဖြစ်တယ်အဲ့ဒီအမှုရာသည်ဖခင်ရဲ့ဆန္ဒအရဆိုရင်ဘယ်တော့ပြီးသွားပြီလဲတဝက်ပြီးသွားပြီတားတော်ကလူနဲ့တူသွားတာဖခင်တဝက်ခြင်းနဲ့တယ်ဒါဆိုကျန်တဲ့တဝက်ကပါလေလူတွေတဲ့ကျွန်တော်တို့ကိုတားတော်နဲ့သူစေချင်သေးတယ်အဲ့ဒါနဲ့ပြန်ရှင်ပြီးမှသူ့ရဲ့တားတော်ကိုကျွန်တော်ထည့်ထည့်ပြီးလိုက်တယ်အာမင်သူ့ရဲ့တားတော်ကကျွန်တော်ထည့်ရောက်လာတော့ကျွန်တော်တို့ဟာတားတော်ရဲ့ကြီးထွားရေးချက်စုံနေခြင်းတိုင်းစုံနေဖို့ဖြစ်လာတယ်ဒါဆိုရင်လူစားတိခံယူခြင်းဟာဖခင်ကလူနဲ့တူဖို့ဖြစ်တယ်ပြန်ရှင်တဲ့ခရစ်တော်အလုံးလုံးချင်းဒီလူကိုဖရားနဲ့တူစီဖို့ဖြစ်တယ်လူစားတိခံယူခြင်းဒီဖရားကလူလာဖြစ်ခြင်းဖြစ်တယ်ဒီခြင်းကပြန်ရှင်ခြင်းဒီလူကဖရားဖြစ်ဖို့ဘုရုတိုင်းဖြစ်ဖို့ဖရားအတိုင်းဖြစ်ဖို့ဖရားရဲ့ဂုံကြီးရှိဖို့ဖရားရဲ့ဓာတ်ဘာဝရှိဖို့ဖရားရဲ့အသက်နဲ့ပြည့်စုံဖို့ဖရားတဘာဝနဲ့ပြည့်စုံဖို့ဖြစ်တယ်ဖျားတဘာဝနဲ့ပြည့်စုံရင်ဖျားဖြစ်တဲ့အတိုင်းတင်ဖြစ်လာမှာဖြစ်တယ်။ဒါကြောင့်ဒီရည်ရွယ်ချက်ဟာနှစ်ပိုင်းရှိတယ်ဆိုတော့နားလည်ရတယ်။ဖျားဟာတင်ဖြစ်တဲ့အတိုင်းတင်ဖြစ်ခြင်းနဲ့ကျွန်တော်သူဖြစ်တဲ့အတိုင်းနဲ့ကျွန်တော်တို့ကိုဖြစ်စေခြင်းနဲ့ဒါဟာကေတင်ခြင်းကာလကြာမှာဖျားတဲ့ရည်ရွယ်ခဲ့တဲ့ရည်ရွယ်ချက်မဟုတ်။ဖန်ဆင်းခြင်းမတိုင်ခင်ကတည်းကတင့်ကိုဖျားဖန်ဆင်းဖို့ရွေးချယ်ဆုံးဖြတ်ကြတဲ့ကသူရဲ့အသွေးချင်းမှာဒီဇိုင်းတစ်ခုရှိတယ်အဲ့ဒါကတားတော်ရဲ့ပုံစံဖြစ်တယ်ဒါကြောင့်အာရဟံခရစ်တော်နဲ့တူဖို့လိုသေးတယ်အာမင်အ
အာရဟခရစ်တော်နဲ့တူဖို့လိုသေးတယ်။ဘာကိုစားဖို့လို့အသက်တင်ကိုစားဖို့လို့ဒီနေ့ကယ်တင်ခြင်းရပြီးသားကျွန်တော်တို့ရောခရစ်တော်နဲ့တူဖို့လိုသေးလားလိုသေးတယ်။ခရစ်တော်ကိုစားဖို့လိုသေးတယ်။ခရစ်တော်ကိုစားမှခရစ်တော်ထဲမှာရှိတဲ့ဖခင်အသက်ကိုကရရှိမယ်။အသက်တင်ကိုစားတော်သူသည်ဖခင်အသက်ကိုရ၏။ခရစ်တော်ကိုစားတော်သူသည်ဖခင်အသက်ကိုရ၏။အာမင်တို့အတ္တဒီဒါရုံနဲ့တာတော့ယေရှုပြောခဲ့တဲ့စကားဒါပဲယေရှုရှင်လေးပဲသူကပြောခဲ့တယ်လေလိုက်ဆိုရအောင်နော်ဒီဟာတကယ်ဆိုပြီးတကယ်ဆုံးသက်မယ်နော်တကယ်ကများနေပြီဆုံးသက်မယ်ဆိုတာသုံးခါရှိပြီနော်ငါဒီငါခမဲတော်အားဖြင့်ငါခမဲတော်အားဖြင့်အသက်ရှင်သည်နည်းသူငါကိုစားတော်သူသည်ငါကိုစားတော်သူငါအားဖြင့်အသက်ရှင်နေပြီ။ငါရှင်တာဘုသူအဖြစ်ခမဲတော်အဖြစ်။ငါသက်ရှင်တာဘုသူအဖြစ်ခမဲတော်အဖြစ်။ငါကောင်းမြတ်နေတာဘုသူအဖြစ်ခမဲတော်အဖြစ်။ငါအလုံးလုံးနေတာဘုသူအဖြစ်ခမဲတော်အဖြစ်။ငါလောကကိုအောင်တာဘုသူအဖြစ်ခမဲတော်အဖြစ်။ငါနတ်ဆိုးကိုအောင်တာဘုသူအဖြစ်ခမဲတော်အဖြစ်။ခမဲတော်အဖြစ်ဖြစ်တယ်။စက်တော့မယ်။ငါကိုစားတော်သူသည်ငါ့အားဖြင့်ငါ့အားဖြင့်ရှင်လိမ့်မည်အာမင်ငါတန်ရှင်တဲ့ဘုရားအားဖြင့်ခရစ်တော်အားဖြင့်ကျွန်တော်တို့ကကျွန်တော်ခရစ်တော်အားဖြင့်ဖြစ်သွားပြီလေငါကောင်းမြတ်နိုင်တာဘုရားအားဖြင့်ခရစ်တော်အားဖြင့်ငါတွေးတဲ့အတွေးခေါ်ရင်မှန်တာဘုရားအားဖြင့်ခရစ်တော်အားဖြင့်ငါလောကရဟခံနိုင်တာဘုသူအဖြစ်ခရစ်တော်အဖြစ်ငါဒီကိုယ်တိုင်မရှင်ခရစ်တော်ဒီငါ၌ရှင်ယေရှုနေရာကနေပြောရင်တော့ငါဒီကိုယ်တိုင်မရှင်ခမဲတော်ဒီငါ၌ရှင်တော်မူပြီဒါရှင်ပေါလုပြောတဲ့စကားကိုယေရှုနေရာကနေပြောခြင်းဖြစ်တယ်ငါဒီကိုယ်တိုင်မရှင်ခမဲတော်ဒီငါ၌ရှင်တော်မူပြီကျွန်တော်တို့ပြောမဲ့အနေထားကတော့ငါဒီကိုယ်တိုင်မရှင်ခရစ်တော်ဒီငါ၌ရှင်တော်ဒီခရစ်တော်ကဖခင်အသက်ကိုဆောင်ယူလာပြီးကျွန်ုပ်အထဲမှာရှင်ပေးတော်ကြောင့်ကျွန်တော်ဒီမတတ်နိုင်တော့လဲအောင်မြင်သွားတယ်ကျွန်တော်ဒီယေရှုနည်းသူအားနည်းတော့လဲအောင်မြင်တော့သူဖြစ်လာတယ်ဒါဖခင်ရည်ရွယ်ချက်ဖြစ်တဲ့ရှင်မစွာကလေးအရာကိုဒီနေ့ခရစ်တော်အဖေဖခင်ရဲ့အကောင့်တွေခေါ်ယူရဲ့ဒီကာလမှာကျေးဇူးတော်ကိုကျွန်တော်ဝမ်းမြောက်စွာခံယူဖို့ဖြစ်တယ်အာမင်ဘုရားတူနေချက်တကူမဟုတ်ကဘာဥပရေကဖျားချက်စီထားပြီးသားအသက်တင်းဆိုတာရှိနေပြီးသားဖျားအသက်ဆိုတာကဘာဥပရေကဖျားတခင်ဖြန့်ဖြူးဝေမျှပေးနေတဲ့ဖျားရဲ့ပကတိနဲ့ဖျားရဲ့ဖြစ်ခြင်းဖြစ်တယ်ဒီရာကိုခရစ်တော်ထဲကနေအခုဒီကာလမှာခံစားဖို့ဖျားခင်ဒီလိုပဲစကားပြောပါစေကျေးဇူးတော်ချီးမွမ်းရအောင်နော်ဖျားခင်ကိုရောကိုကျေးဇူးတင်တယ်ကိုရောပေးတဲ့အသက်အတွက်ချီးမွမ်းတယ်အသက်လွတ်ဖို့တာမကကျွန်တော်အသက်နဲ့ပြည့်စုံဖို့ကိုရောရဲ့ဇတ်တဘာဝနဲ့ကျွန်တော်ပြည့်ဝဖို့ကျွန်တော်စဉ်းစားသမျှကြံစီသမျှလှုပ်ဆောင်ရအလုံးစုံမှာကိုရောရဲ့ဖြစ်ချင်းပဲနေရာရထိရှားဖို့ကျွန်တော်ရဲ့အသက်တာထဲမှာကိုရောဒီအလုံးလုံးပြီးနေတော့ကြောင့်ချီးမွမ်းတယ်ခရစ်တော်ကိုနေ့ရက်စဉ်တိုင်းမှာယူတင်ဖို့ဆောင်ရွက်ကျွန်တော်ပြုစုတဲ့အမှုအထဲမှာခရစ်တော်ပဲကျွန်တော်ထဲကနေအသက်ရှင်ပေးခြင်းကိုလောကသဘောတက်ပြက်တက်တာများဖြစ်စီတော်မူပါကိုရောဖြစ်သမျှအတိုင်းကျွန်တော်၌ဖြစ်ဖို့ကျွန်တော်၌ဖြစ်သမျှအတိုင်းကိုရောဖြစ်ခံခဲ့ရည်ဆိုတာကိုသဘောတူမြဲနေ့ရက်စဉ်တိုင်းကိုရောရဲ့ကြီးရင့်ချင်းပမာဏအတိုင်းကိုရောစုံလင်စေပေးနေတာကိုအတ္တတာထဲမှာဆောင်ယူသွားတာတက်စီတော်မူပါအလိုတော်ဟာကောင်းကင်ဘုံမှာပြည့်စုံလိုပဲကျွန်တော်ကျွန်မအယောက်ချင်းတိုင်းအတ္တတာထဲမှာပြည့်စုံစေပါယေရှုခရစ်ရဲ့စုံလင်ခြင်းသည်ကျွန်တော်ရဲ့အတ္တတာထဲမှာဖြည့်ရှားဖို့ဖြစ်စေပါနာမတော်ဒီကပဆက်ဆက်ဘုန်းကြီးဦးမင်္ဂလာရှိပါစေလို့ဝန်ခံရယေရှုနာမ၌ကျေးဇူးတော်ချီးမွမ်းပါဆုတောင်းကြပါရစေခင်ဗျာအာမင်အာမင် Thank you ယေရှုရှင်ပါလေဖြည့်ချင်ပါစေရှင်လမ်းတည်းယူအာဘာလို့ရှင်းနေရရှင်းပါလေနော်အဲ့တော့ကျွန်မပြောချင်တာကဘာလို့အခုဒီမှာလာတဲ့ဒီလိုပေါ့နော်နားလေတဲ့အချင်းလို့ရှိနေစာရွက်ကလေးနဲ့ဂိုင်းပြီးတော့ပြန်ပြီးတော့ဘာလို့လဲမေးပြီးပါလို့ဆရာကြီးရှိတော့မှာပေါ့နော်အဲ့တော့လက်ခံလဲตาเยนินเนยาโอ้เปี่ยส่งจีนโมเนเนยาซอเปี่ยส่งดาเยชูโอ้คว่ำปิไลดาโมปูเปี่ยส่งจีนโมจมารุบาโลเลซาไทดาเปี่ยส่งจีนโอ้ขอซังเบราဖြစ်တယ်เกรซังเมคาโอ้เนเยตอตอซินโมมันเนยอ
Chico cry principal move ไป for ตั้งในเรื่องจ้ะใครที่จะได้พิสุไปกูไปอันนี้หุ่นเจนน่ะยังบ่เลยกาซะอยู่เราอีกกาต้นด้านหน้าเลยกาใส่ประสาทสิพี่ล้านน่ะอีกในก็อีกกาซะซันละกาเดนามาสุนิไว้อีเป็นจิตุกว่าใส่อีอย่างเงี้ยท่านนี้ไว้อีอันนี้กําลังมีไว้กําลังมีไว้นี่หรอเนี่ยเป็นเสร็จแล้วพี่ก็บาลเชลุมาสิไปเลยตาอยู่ตาอยู่ในนี้อ่ะเนาะเสียเลยเปลี่ยวพี่เปลี่ยวไปนี่พูดจะมาสิไปเลยเจซุจะมาเลยจมเราเมจินาเมโลยะได้อ้ามาจําโลสรเราเลยเปลี่ยวจินมาเลยเจ
你们那边不是得人才没有？都是，都不应该让你们也都不应该。